အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်လိုပါတယ်ဖျားသခင်ရဲ့ကြီးစွာကြောင့်ကျွန်တော်တပတ်ပြီးတပတ်အောင်မြင်စွာဖြတ်သန်းနိုင်ခဲ့သလိုတရက်ပြီးတရက်ဖျားရဲ့ကြီးစွာကြောင့်ကောင်းစွာဖြတ်သန်းနိုင်ခဲ့ပါတယ်အသက်ရှင်ခွင့်ပေးတဲ့ဖျားသခင်နာမဘုန်းကြီးပါစေကြောက်ရည်တွင် Faith Baptist Church ဒီ page ကနေပြီးတနေ့ကနေနေ့ online ဝတ်ပြုကိုးကွယ်ခြင်းမှာကြည့်ရှုနေကြတဲ့သင်သူသင်သားများနဲ့တကွကမ္ဘာနိုင်ငံသီးသီးကနေကြည့်ရှုကြတဲ့ချစ်တော်ညီကိုမောင်မများသင်တို့အားလုံးပေါ်သို့ဖျားသခင်ထံတော်ပါမှကောင်းကြီးမင်္ဂလာနဲ့ညီသက်ချင်းသက်ရောက်ပါစေလို့ရှေးဦးစွာဆုတောင်းကောင်းချီးပေးလိုပါတယ်။နောက်ကတော်အတွက်ဆက်ကပ်ကြပါစို့။အရှင်ဖျားယေရှုတင်ပါတယ်ဒီကနေ့ကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါ။ကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စေပါ။အနောက်ရှအားလုံးဝေးစေပါ။ COVID-19 ကြောင့်ကမ္ဘာကြီးမှာကိုယ်ွယ်မှုပုံစံမျိုးလေးတွေအပြောင်းလဲလေးတွေရှိပါ၏လူနေမှုပုံစံအပြောင်းလဲရှိပါ၏ဒါပေမဲ့ကျွန်တော်တို့ကိုမပြောင်းလဲပဲနဲ့ချစ်နေတာကတော့ဖခင်သခင်ပဲဖြစ်ပါတယ်ဖခင်နာမဘုန်းကြီးပါစေယေရှုခရစ်ပြောင်းလဲခြင်းမရှိမနေ့ယနေ့နောင်ကာလကျွန်တော်တို့ကိုမပြောင်းလဲပဲနဲ့ချစ်နေတဲ့ဖခင်အသက်ပေးပြီးချစ်ခဲ့တဲ့ဖခင်ကိုကျွန်တော်တို့ကိုကိုယ်ွယ်ရလို့ချီးမွမ်းပါတယ်ဒီကနေ့လဲကျွန်တော်ပြောတာထက်ကိုတော့ပြောခြင်းဖြစ်စေပါနားထောင်သော online ပရိသတ်များသင်သူသင်သားများနဲ့တကွကမ္ဘာနိုင်ငံသီးသီးကချစ်ရှုကြသောသူများကိုကောင်းချီးပေးပါသခင်ယေရှုနာမနဲ့ဆုတောင်းဆက်ကပ်လျက်ဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ကျွန်တော်တို့လွန်ခဲ့တဲ့ပတ်ကခေါင်းစဉ်လေးတစ်ခုလေ့လာနေပါတယ်အဲ့ဒီခေါင်းစဉ်ကတော့ဇာဒုတ်နဲ့ဇေဒကိဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ဇာဒုတ်နဲ့ဇေဒကိနော်ဒါလေးကိုကျွန်တော်လေ့လာနေပါတယ်အဲ့တော့လွန်ခဲ့တဲ့ဘက်ကတော့ဇာဒုတ်ဆိုတဲ့ပုဂ္ဂိုလ်ကြီးအကြောင်းကိုကျွန်တော်အများကြီးလေ့လာခဲ့ပါတယ်ဇာဒုတ်ဆိုတာယေဘရဟိဖြစ်ပါတယ်သူတိတ်သစ္စာရှိပါတယ်သူမှာထူးခြားတဲ့အချက်တွေအများကြီးတွေ့ရပါတယ်အဲ့ဒီအချက်တွေကိုကျွန်တော်လေ့လာခဲ့တာဖြစ်ပါတယ်ဒီကနေ့ကတော့ဇေဒကိအကြောင်းလေ့လာမှာဖြစ်ပါတယ်အဲ့ဒါလေးနားမထောင်ခင်မှာရှေးဦးစွာဗာလေးအားပေးခြင်းလဲဆိုတော့ကျမ်းစာထဲမှာအောင်မြင်တဲ့ပုဂ္ဂိုလ်တော်တော်များများကြည့်ပါသူတို့ဘဝစခဲ့တာအစဉ်ပြေပြီးစခဲ့တာမဟုတ်ပါဘူးပြောချင်တာကသူတို့ခက်ခဲမှုကြက်တဲမှုပြဿနာဒုက္ခဒီအရာတွေနဲ့သူတို့စခဲ့ပေမဲ့နောက်ဆုံးမှာတော့အောင်မြင်ခြင်းနဲ့ဖခင်ကအဆုံးသတ်စေတယ်ဖခင်နာမဘုန်းကြီးပါစေနောက်ဒီကနေ့ချစ်တော်ညီကိုမောင်မသင်ကိုအားပေးခြင်းပါတယ်ဒီကနေ့ကမ္ဘာပေါ်မှာခက်ခဲမှုကြက်တဲမှုမပြေလည်မှုအစင်မပြေမှုဒုက္ခတွေများပါတယ်မိတ်ဆွေကိစ္စမရှိပါဘူးဒါတွေကကျွန်တော်တို့တစ်သက်လုံးဒီတိုင်းသွားမှာမဟုတ်ပါဘူးကျွန်တော်တို့ကလမ်းဆုံးမှာအောင်မြင်ခြင်းနဲ့လမ်းဆုံးမဲ့သူများဖြစ်တယ်ဖခင်နာမဘုန်းကြီးပါစေဒါကြောင့်ယောသဟာဘဝစတဲ့အခါပြဿနာနဲ့စခဲ့တာပါ၆သွေးတဲ့တွင်းကနေစခဲ့တာပါရောင်းစားခံပြီးတော့ဒုက္ခတွေနဲ့စခဲ့ရတာပါကျွန်ဘဝနဲ့စခဲ့ရတာပါဒါပေမဲ့ဘဝဏီကုန်းချုပ်တဲ့အခါအသက်130မှာယောသသေးပါတယ်အသက်30ကျော်မှာဘယင်ကံဘဝကနေအောင်မြင်ခြင်းရလိုက်တာအသက်130ကျမှသူ့ဘဝနောက်ဆုံးခီးထိလှပစွာသွားရပါတယ်။ဒါကြောင့်ယောသသည်ဘဝစတဲ့အခါခက်ခဲမှုနဲ့စပေမဲ့ဘဝဆုံးတဲ့အခါမှာတော့ကောင်းကြီးနဲ့ဆုံးပါတယ်။ဘာကြောင့်သူဖျားနဲ့သွားခဲ့လို့ဖြစ်တယ်။ဒါပေမဲ့ချမ်းစာထဲမှာဘဝစတဲ့အခါကောင်းကြီးနဲ့စပြီးဘဝဆုံးတဲ့အခါမှာဖျားကိုမထီလေးစားလို့ဒုက္ခရောက်သွားတာလည်းရှိပါတယ်။အဲ့ဒါကတော့ကျွန်တော်အားလုံးသိတဲ့ရှမ်းဆုံးဖြစ်တယ်။ယောသမွေးတဲ့အခါမှာကောင်းငင်တမန်ရဲ့လာရောက်ဖော်ပြခြင်းတွေဒီကလေးမွေးရင်ဒီလိုဖြစ်မယ်ဒီလိုဖြစ်မယ်လာပြောပြချက်တွေမရှိခဲ့ပါဘူးယောသက်ကဒီတိုင်းလေးပဲယာကုပ်နဲ့ယာခေလမွေးခဲ့တာပါယောသက်ကညီကိုရင်း2ယောက်ရှိတယ်ယာခေလနဲ့ယာကုပ်နဲ့ရတဲ့သား2ယောက်ကယောသက်နဲ့ဗေယမိန်ဖြစ်တယ်ချန်နဲ့ယာကုပ်ကအခြားမျိုးမိတွေနဲ့ပါရတာအလုံးပေါင်းရင်တော့ယောက်ျားလေးပဲ12ယောက်မိန်းကလေး1ယောက်ဒိနာပါရင်73ယောက်ဖြစ်တယ်နော်ဒါပေမဲ့ဣသရေလ12မျိုးလို့ပဲအများဆုံးကဖော်ပြတယ်ဒါပေမဲ့ဒိနာပါပေါင်းလိုက်ရင်ဘာဖြစ်လဲ73ယောက်ရှိပါတယ်နော်ဒိနာကတော့မိန်းကလေးဖြစ်တယ်အဲ့တော့ယောသက်ကိုမွေးတဲ့အခါမှာအဲ့လိုမျိုးတွေချိုတင်ဖော်ပြချက်တွေမရှိခဲ့ပါဘူးမရှိဘူးသူ့မေယာခေလဒီကလေးရဖို့တော့တော်တော်ငိုကြီးချမ်းမနဲ့ဆုတောင်းခဲ့ရဒီကလေးရဖို့တော့ငိုကြီးချမ်းမနဲ့ဆုတောင်းခဲ့ရတာဒါပေမဲ့ရလိုက်တဲ့ကလေးကြတော့လေဘယင်ကအကောင်းစားဖြစ်သွားတယ်
ခါလေးချက်တော်ညီကိုမောင်မအခုတင် online မှာထိုင်ကြည့်နေရင်းနဲ့တဲ့နှလုံးသားမှာပူဆွေးပြီးငိုကြီးချမ်းမဖြစ်နေတဲ့အရာရှိရင်လည်းသင်ကိုဖေရစကားပြောနေတာဖြစ်တယ်ဟုတ်တယ်ယာခေလဟာယောသရဖို့ငိုကြီးချမ်းမနဲ့ဆူတောင်းခဲ့ရတာခလေးလိုချင်လွန်းလို့အယူတစ်ပိုင်းဖြစ်ခဲ့ရတာဒါပေမဲ့အဲ့ပေးလိုက်တဲ့ရလိုက်တဲ့ခလေးကအကောင်းစားကလေးဖြစ်နေတယ်တိတ်လိမ်မာတယ်တိတ်တောင်သွန်သင်စရာမလိုသူကဘိုက်ထဲမှာတဲ့ဆူတောင်းလာလို့လားမသိဒီကလေးကတိတ်တောင်သွန်သင်စရာမလိုဘူးဖះမကြိုက်တာဘာမှဟုတ်သူမလုပ်တာတောင်းတကယ်ချစ်တော်သားသမီးများမိဘတလောက်သွန်သင်ရင်းနဲ့ဖះမကြိုက်တာလုပ်နေရင်တော့မဟုတ်သေးဘူးယောသကိုသူ့မိဘတိတ်တောင်အများကြီးမသွန်သင်အောင်ဒီကလေးရဲ့ဗီဇပင်ကိုကတော်တော်ကောင်းနေတာဒါကြောင့်လဲသူဖះကိုချစ်ဖះကအဲလိုချင်တာဖြစ်တယ်ဒါကြောင့်အဆုံးသတ်မှာဘယင်ကံဘဝနဲ့အဆုံးသတ်ပါတယ်ဒါပေမဲ့ရှန်ဆောင်ကတော့မွေးလာတဲ့အခါမှာဟာသူ့မေကိုဒီကလေးမွေးရင်သပြေမရိပ်ရဘူးသပြေရေမတောက်ရဘူးမတန်ရှင်းတဲ့စားစရာမဆန်းရဘူးညွန်ကြားချက်တွေအများကြီးနဲ့သူလာတာသူကအစီမာနဲ့တေချာလာတာဒီကလေးကထူးခြားနေတယ်ဘာကြောင့်ဣသရေလလူမျိုးဖိလိတိလူတွေလက်ထဲကသူကကဲမာဒီပုဂ္ဂိုလ်ကကဲဖရားရဲ့အကြံစီကြီးနဲ့သူ့ကိုအကောင်းဆုံးမွေးလာတာဒါပေမဲ့ဝမ်းနေစရာကောင်းတယ်မထီလေးစားလုပ်တယ်နားမထောင်ဘူးမိဘစကားနားမထောင်ဘူးဖရားစကားနားမထောင်ဘူးကောင်းကြီးတွေအများကြီးရှိရတဲ့မထီလေးစားလုပ်တဲ့ကရှန်ဆုံဟာဘဝအစသိကောင်းတယ်ဘဝဆုံးတဲ့အခါမျက်စိဖောက်ပြီးသပင်ဖြတ်ပြီးအသက်ခံရတယ်။နောက်ဒီကနေ့ချစ်တော်ညီကိုမောင်မကျွန်တော်တို့တစ်ခါလေးချိန်ထိုးကြည့်ပါ။ဟာငါဘဝယနေ့ထိတော်တော်ခက်နေပါလားကိစ္စမရှိပါဘူး။တစ်သလုံးတော့အခက်တွေ့အောင်ဖះမလုပ်ပါဘူး။သင်အဆုံးသတ်မှာအကောင်းဆုံးအောင်မြင်အောင်ဖះလုပ်ပါလိမ့်မယ်။တစ်ခါလေးဟာငါဘဝအလုံးစင်ပြေနေဟာပို့ပြီးတော့ဖះကိုကိုးကွယ်ရမယ်။ဖះကောင်းမြတ်ကြောင်းပို့ချီးမွမ်းပါ။ဖះကိုသစ္စာရှိပါအဲ့ဒီပေါ်မှာဖះကောင်းကြီးပြီးမယ်။ဒါကြောင့်ယောသဘဝအစမလှခဲ့ဘူးဒါပေမဲ့ဘဝအဆုံးသတ်လှတယ်ဘာကြောင့်သစ္စာရှိလို့ရှမ်းဆုံးဘဝအစလှပါတယ်ဘဝအဆုံးသတ်မကောင်းဘာကြောင့်သစ္စာမဲ့သွားလို့တောင်းဒီကနေ့ကျွန်တော်လေ့လာနေတဲ့ပုဂ္ဂိုလ်နှစ်ယောက်မှာလေဇာဒုတ်ကတိတ်သစ္စာရှိတယ်ဒါကြောင့်အဓိကကျမ်း200ခန်းကြီး8ငယ်18မှာဆိုရင်ရှပရိဇာဒုတ်ကြောင့်တွေ့ရတယ်ဇာဒုတ်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလဲဖြောင့်မှတ်သောလို့အဓိပ္ပာယ်ရတယ်ပြောချင်တာသူ့နာမည်နဲ့သူ့တတ်တာနဲ့လိုက်တယ်ဆိုတာတွေ့ရတယ်ဒါကြောင့်သစ္စာရှိသောယပရိဇာဒုတ်နောက်ဒါလွန်ခဲ့တဲ့ဘက်ကျွန်တော်အများကြီးဖော်ပြခဲ့ပြီးပါပြီ။နော်အဲ့ဒီမှာအဲ့သစ္စာရှိသောယပရိဇာတုံနဲ့ပတ်သက်ပြီးတော့အချက်ကလေးပေါ့နော်စုပေါင်းကျွန်တော်အချက်6ချက်ကိုကျွန်တော်ပြောသွားပါတယ်။နံပါတ်1တစ်ချက်ကတော့ဘာလဲဆိုတော့ဒါဝိမင်းကြီးလက်ထက်မှာအဲ့သစ္စာရှိတဲ့ယပရိဇာတုနော်ဒီသစ္စာရှိတဲ့ယပရိဇာတုကတဲ့နံပါတ်1ဒါဝိမင်းကြီးလက်ထက်မှာသူယပရိတစ်ပါးဖြစ်ခဲ့ပါတယ်။နံပါတ်2တစ်ချက်ကတော့ဘာလဲဆိုတော့ထောက်ဖျားရဲ့ဗြိဉ္ဉ်သစ်တာတော်ကိုယေရုရှလင်မြို့ကိုဥဆောင်ပြီးတည်တဲ့အထက်မှာသူဥဆောင်တည်ခဲ့ရပါတယ်။နံပါတ်3ကတော့ဘာလဲဆိုတော့အဘာရှလုံပုံကန်တဲ့အချိန်မှာအဘာရှလုံနောက်ကိုမပါပဲဒါဝိဒ်ဘက်ကပဲယက်တည်ပါတယ်။နံပါတ်4ကတော့အဒေါနိယလို့ခေါ်တဲ့ဒါဝိဒ်ရဲ့ဇရုတ်ထသားဒါဝိဒ်မှာနာမည်ကြီးသားတွေအများကြီးတဲမှာနာမည်ကြီးဆုံးကအဘာရှလုံအဒေါနိယရှောလမုန်ဖြစ်တယ်။ဒီ3ယောက်ကနာမည်ကြီးတယ်အဘာရှလုံကတော့အရန်ဆိုးတယ်အဖေကိုပုံကန်ခဲ့တယ်အဘာရှလုံရဲ့အမေနာမည်မာခါလို့ခေါ်ပါတယ်မာခါသားအဘာရှလုံနောက်အဒေါနိယရဲ့အမေနာမည်ဟဂ္ဂိတ်လို့ခေါ်ပါတယ်ဟဂ္ဂိတ်သားအဒေါနိယရောကျနာဒါဝိဒ်ကအဘာရှလုံအမျိုးသမီးတစ်ယောက်နဲ့အဒေါနိယကိုအမျိုးသမီးတစ်ယောက်နဲ့ရှောလမုန်အမျိုးသမီးတစ်ယောက်နဲ့သူရတာဒါပေမဲ့အဲ့ထဲမှာအဘာရှလုံနဲ့အဒေါနိယအရန်ဆိုးတယ်အရန်လဲချောတယ်သူတို့နှစ်ယောက်ကဣသရေလတိုင်းပြည်တစ်ပြည်လုံးမှာအချောဆုံးထဲမှာအဘာရှလုံပါတယ်အပြင်တော့လှပေမဲ့အတွင်းနှလုံးသားကအလွန်စိုးညစ်နေတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ကျွန်တော်ကိုယ်ွယ်သောဖခင်ဟာအပြင်ကြည့်တာထက်အတွင်းကြည့်တဲ့ဖခင်ဖြစ်ပါတယ်မိတ်ဆွေအပြင်လဲလှဖို့လိုပါတယ်အတွင်းလှခြင်းကိုဖခင်ပို့နှစ်သက်ပါတယ်ဒါလေးကိုကျွန်တော်နားလည်ရမယ်လူကအပြင်လှဖို့မျိုးမျိုးပြင်ဆင်တယ်ဖခင်သခင်ကတော့နှလုံးသားပြင်ဆင်ခြင်းကိုပို့ချိုက်ပါတယ်ဒါဒီကနေ့ကျွန်တော်နေ့စဉ်နေ့တိုင်းပြင်ဆင်ရမှာအပြင်ကိုပြင်ဆင်ရတာထက်အတွင်းနှလုံးသားတို့ဘလို့လှပအောင်ထားမလဲဒါကိုပိုပြင်ဆင်ရမှာဖြစ်ပါတယ်ဒါကြောင့်အဘာရှလုံမေဒီမာခါအဒေါနိယမေဒီဟဂ္ဂိတ်လို့ခေါ်တယ်အဘာရှလုံဒီတတိယသားဖြစ်တယ်အဒေါနိယဒီဇရုတ်ထသားဖြစ်တယ်အဲ့သားနှစ်ယောက်လုံးပုံကန်ခဲ့တယ်အဲ့အချိန်မှာဒီယေဘရဟိတ်ဇာဒုတ်ကြီးကဒါဝိဒ်ဘက်မှာပဲသစ္စာနဲ့နေခဲ့တယ်ဆိုတာတွေ့ရတယ်ပြောချင်တာသစ္စာရှိတဲ့ယေဘရဟိတ်ကြီးဖြစ်တယ်နောက်ရှောလမုန်ကတော့ဘသူရဲ့သားလဲဆိုတော့ရှောလမုန်ကတော့ဘ
ဘာသရှိဘသားဖြစ်တယ်နော်ဘာသရှိဘရဲ့သားဖြစ်တယ်အဲဒီရှောလမုန်ကြတော့တိတ်လိမ်ပါတယ်တိတ်နားထောင်တဲ့ကလေးဖြစ်တော့ဖခင်ကောင်းကြီးပေးပြီးနမ်းပေးတယ်ဒါပေမဲ့နမ်းတက်ပြီးတဲ့အခါဝမ်းနည်းစရာကောင်းတယ်ဘုရားသခင်မနှစ်သက်တယ်မိမအများကြီးမယူရဘူးလို့ပြောတာသွားယူလိုက်တဲ့အခါမှာသူ့သားလက်ထက်မှာတိုင်းပြည်နှစ်ချမ်းကွဲသွားတယ်တော့ကျွန်တော်ဖခင်ရှိစိတ်မရောက်ပဲအခြားရှိစိတ်ရောက်ဒီကနေ့ချက်တော်ညီကောင်မောင်မတဲ့နေ့စဉ်နေ့တိုင်းသင်စိတ်တွေကဘယ်ရောက်နေတာလဲစင်ကြယ်မှုလို့တယ်ကျွန်တော်တို့စိတ်တွေကဖခင်ထံရောက်ဖို့လိုတယ်ဒါကလေးကျွန်တော်ရဲ့စိတ်တွေကပြဿနာရှိရောက်နေတဲ့ယောဂါတွေရှိရောက်နေတဲ့ဒုက္ခတွေရှိရောက်နေတော့စိတ်ကခြေခွဲစရာဝမ်းနည်းစရာတွေနဲ့ပဲရင်ဆိုင်ရတယ်ဟုတ်တယ်ကျွန်တော်တို့ရဲ့နှလုံးသားဖျားရှိရောက်ရင်ဖျားနဲ့အတူရှိနေရင်ထိုဖျားရှိကဝမ်းမြောက်ခြင်းရပါတယ်ဒါကိုကျွန်တော်တို့စင်ကြယ်ဖို့လိုတယ်ဒါကြောင့်ယေဘရိဇာဒုတ်ကြီးကဒေါနီယပုံကန်တဲ့အချိန်မှာလည်းသူသစ္စာရှိခဲ့ပါတယ်ဒါဝိဒ်ပေါ်သစ္စာရှိတယ်နံပါတ်5ကရှောလမုန်သူဗိသိက်ပေးခဲ့ပါတယ်နံပါတ်6ကတော့ရှောလမုန်မင်းကြီးရဲ့ယေဘရဟိတ်ဖြစ်လာပါတယ်ဒါယေဘရိဇာဒုတ်သည်ဒါဝိဒ်လက်ထက်မှာလည်းယေဘရဟိတ်ဒါဝိဒ်ရဲ့သားရှောလမုန်လက်ထက်မှာလည်းယေဘရဟိတ်ဖြစ်ခဲ့တယ်ဆိုတာတွေ့ရတယ်ဒါကတော့လုံခဲ့တဲ့ပတ်ကျွန်တော်အများကြီးရှင်းပြခဲ့ပြီးပြီတချို့လည်းဒီကနေ့မှပထမဆုံးစနားထောင်တာလည်းရှိနိုင်တဲ့ကြောင့်ထပ်ပြီးရှင်းပြခြင်းဖြစ်တယ်ဇာဒုတ်ဆိုတာသစ္စာရှိသောယေဘရဟိတ်ဇာဒုတ်သူ့ရဲ့အချက်6ချက်ဖြစ်တယ်ကဲဟုတ်ပြီဒီကနေ့ကတော့ကျွန်တော်လေ့လာမှာသစ္စာမဲ့သောဇေဒကိအကြောင်းကျွန်တော်လေ့လာမှာဇေဒကိကဘာလို့လဲသူဘလို့သစ္စာတွေမဲ့ခဲ့လဲသူဒီလိုသစ္စာမဲ့ခဲ့တဲ့အခါသူဘာတွေဖြစ်သွားလဲနော်ဒါလေးကိုကျွန်တော်စင်ကျင်ခွမ်းယူမှာဖြစ်တယ်ဇေဒကိဆိုတာဘာလို့လဲနော်ဒီဇေဒကိအကြောင်းကတော့တေချာလေးနားထောင်မှပို့ပြီးနားလည်လာမှာဖြစ်တယ်အလွန်လဲကောင်းတဲ့အရာဖြစ်တယ်ဒီဇေဒကိအကြောင်းသင်နားထောင်ရင်ဓမ္မဟောင်းကျမ်းမှာဒီဘယင်တပန်းရဲ့ကြာဆုံးခြင်းကဘလောက်တောင်ဖြစ်သွားလဲဆိုတာသင်ပို့ပြီးသိလာပါလိမ့်မယ်ဇေဒကိဆိုတာအတိတ်ပဲကတော့ထာဝရဘုရားဤဖြောင့်မတ်စွာစီရင်ခြင်းလို့အဓိပ္ပာယ်ရပါတယ်ဇေဒကိဆိုတဲ့အဓိပ္ပာယ်ကထာဝရဘုရားဤဖြောင့်မတ်စွာစီရင်ခြင်းလို့အဓိပ္ပာယ်ရပါတယ်ကျမ်းစာတော်လုံးမှာနာမည်တူဇေဒကိထင်ထင်ရှားရှား2ယောက်ရှိပါတယ်နံပါတ်1တစ်ယောက်ကတော့ဘာလဲဆိုတော့မိစ္ဆာပရောဖက်ဇေဒကိမိစ္ဆာပရောဖက်ဇေဒကိဓမ္မကာလမှာ तू ဟာ prophet တော့ prophet ပဲဒါပေမဲ့ तू မိစ္ဆာ prophet ဘုရားသခင်ရှေကပြောတဲ့စကားမဟုတ်ပဲနဲ့သူ့ဟာသူပြောတဲ့စကားတွေနဲ့ပြောတဲ့အခါမှာနောက်ဆုံးအဲ့မိစ္ဆာ prophet ဇေဒကိကစီရင်ခြင်းခံရတယ်ဆိုတာတွေ့ရတယ်အဲ့မိစ္ဆာ prophet ဇေဒကိအကြောင်းဖတ်ချင်ရင်300ခန်းကြီး22ငယ်17ကိုဖတ်ရင်တွေ့ရမယ်322 24ကိုဖတ်ရင်တွေ့ရမယ်ဒါဒီ322တခန်းလုံးဖတ်ရင်လည်းဒီဇလန်းတွေတွေ့ရမယ်ပြောချင်တာကသူကတကယ်စစ်မှန်တဲ့ prophet တွေကိုတော့မှဟာလွဲနေပါတယ်ဆိုသူကဆွဆွဲလိုက်သေးတယ်တကယ်တော့လွဲနေတာအဲ့မိစ္ဆာ prophet ဇေဒကိကလွဲနေတာနော်ဒါလေးကိုဒီကျမ်းတွေမှာဖတ်ရင်တွေ့ရမယ်ကျမ်းစာတော်လုံးမှာဇေဒကိဆိုတာနာမည်တူတအုပ်လုံးမှာ2ယောက်ပဲရှိတယ်နံပါတ်1တယောက်ကဘာလဲမိစ္ဆာ prophet ဇေဒကိဒီကျမ်း320နဲ့17နဲ့320နဲ့24တို့မှာဖတ်ရင်တွေ့ရမယ်အခုကျွန်တော်လေ့လာမယ်ဒုတိယဇေဒကိကြတော့ယုဒရှင်ဘုရင်ဇေဒကိအခုကျွန်တော်လေ့လာမှာယုဒရှင်ဘုရင်ဇေဒကိအကြောင်းလေ့လာမှာမိစ္ဆာ prophet ဇေဒကိအကြောင်းကတော့အတူချုံပြောရင်တော့မိစ္ဆာ prophet ဖြစ်တယ်ဖယားသခင်ရှီကစကားမဟုတ်ပဲသူ့စကားတွေရှောက်ပြောတဲ့အခါမှာဖယားသခင်ကသူ့ကိုအလွန်တရာမှယွန်ရှာတယ်ဆိုတာတွေ့ရတယ်ဣသရေလလူမျိုးတွေသူ့ကိုယွန်ရှာတယ်မနှစ်မျိုးဘူးနောက်ဆုံးဝမ်းနည်းစွာစီရင်ခြင်းခံရတယ်အဲ့ဒါမိစ္ဆာ prophet ဇေဒကိဖြစ်တယ်အခုကျွန်တော်လေ့လာမယ့်ဇေဒကိကဘာလို့လဲယုဒရှင်ဘုရင်ဇေဒကိဖြစ်တယ်ဒါကြောင့်ဇေဒကိဆိုတဲ့နာမည်အဓိပ္ပာယ်ပြန်ပြောမယ်ထာဝရဘုရားကြီးဖြောင့်မတ်စွာစီရင်ခြင်းလို့အဓိပ္ပာယ်ရပါတယ်နာမည်အဓိပ္ပာယ်တော့လှတယ်လူကအသက်တာမကောင်းဖြစ်ဒါကြောင့်ဒီကနေ့ဘဝမှာနာမည်နဲ့လူနဲ့လိုက်ဖို့လဲလိုတယ်ဆိုတာတွေ့ရတယ်နောက်တစ်ခါလေကျွန်တော်တို့ကယုံကြည်သူတွေကနာမည်ပေးအကောင်းစားပေးတာဗျဒါပေမဲ့အကောင်းစားပေးသလိုအကောင်းဆုံးလည်းအသက်ရှင်ရတယ်တခါလေနာမည်ပေးလိုက်တဲ့လုကာဆိုပြီးအရက်ဆိုင်ရနေပြီးတော့မထွက်တော့ရင်အဆင်မပြေဘူးနော်တခါလေနာမည်ပေးလိုက်တယ်ဘင်ဂျမန်ဆိုပြီးဟာဖဲဝိုင်းရမထဘူးဆိုရင်တော့အဆင်မပြေဘူးတခါလေနာမည်ပေးလိုက်တယ်ဒါဝိတ်ဆိုပြီးတော့တစ်ချိန်လုံးရံဖြစ်နေရင်လည်းအဆင်မပြေဘူးတော့ကျွန်တော်ကနာမည်နဲ့လူနဲ့ဘာဖြစ်လဲလိုက်ရတယ်ဆိုတော့တွေ့ရတယ်တခါလေကျွန်တော်တို့နာမည်နဲ့အသက်တာနဲ့လိုက်မှကြည့်ရတဲ့အခါလဲဟတ်ဆက်မှုရှိတယ်ဆိုတော့တွေ့ရတယ်
အခုလည်းဒီမှာကြည့်ဇေဒကိဆိုတဲ့နာမည်သိကောင်းတယ်ထာဝရဘုရားကြီးဖြောင်းမှဆိုစီရင်ချင်းဒါပေမဲ့သူ့တတ်တာမကောင်းဘူးကျမ်းစာတော်လုံးမှာရှာရှာပါပါဇေဒကိနှစ်ယောက်ပဲရှိတယ်နှစ်ယောက်လုံးတာတေလာအောင်ဆိုတယ်တယောက်ကမိစ္ဆာပရောဖက်ဇေဒကိနောက်တစ်ယောက်ကယူဒရှင်ဘုရင်ဇေဒကိအလွန်ဆိုတာမှတာတေလာအောင်ဆိုသစ္စာမဲ့ဖျားမကြိုက်တာတွေလုပ်နောက်ဆုံးဘယ်လိုမျိုးတောင်သူစီရင်ခံရလဲဆိုတော့အခုလေ့လာရင်းနဲ့နားထောင်ရင်းနဲ့ဒီတရားချက်ကိုနားထောင်ရင်းနဲ့ပိုသိလာလိမ့်မယ်အဲ့တော့ဒီဇေဒကိဆိုတာယူဒရှင်ဘုရင်ဖြစ်တယ်သူ့ကြောင့်ဖတ်ခြင်း400ခန်းကြီး24 18ကနေ18ထိဖတ်ရင်တွေ့ရမယ်424 18ကနေ18ထိဖတ်ရင်တွေ့ရမယ်အဲ့တော့ဒီဇေဒကိဆိုတာယူဒရှင်ဘုရင်ဘယ်လိုယူဒရှင်ဘုရင်လဲเนาะကျွန်တော်ဒီသမိုင်းလေးကိုပြန်ပြောပြခြင်းနဲ့ဣသရေလသမိုင်းမှာကျွန်တော်ဟိုးကနေပြန်ဆလိုက်ရင်ထွံ့မြောက်ရာကျမ်းမှာဣသရေလလူမျိုးပထမဆုံးဥဆောင်တဲ့ခေါင်းဆောင်ကမောရှေဖြစ်တယ်အဲ့ဒီမောရှေပြီးတဲ့အခါမှာယောရှုကဥဆောင်တယ်ယောရှုလက်ထက်မှာဣသရေလလူမျိုးကခါနာန်ပြည်ရောက်သွားပြီအခုကျွန်တော်ဇေဒကိအကြောင်းရှင်းပြတာယူဒရှင်ဘုရင်ဇေဒကိဆိုတာဘယ်ကနေလာလဲဆိုတာအခုကျွန်တော်ရှင်းပြမှာဖြစ်တယ်အဲ့တော့မောရှေဥဆောင်တယ်ပြီးရင်ယောရှုဥဆောင်တယ်အဲ့ယောရှုဥဆောင်ပြီးတဲ့အခါဣသရေလလူမျိုးကခါနာန်ပြည်ရောက်နေပြီရောက်သွားပြီယောရှုလက်ထက်မှာအဲ့ချိန်မှာယောရှုလည်းသေတော့ဘုရားသခင်ကဣသရေလလူမျိုးတရားသူကြီး12ယောက်နဲ့ဥဆောင်ခိုင်းတယ်အဲ့တရားသူကြီး12ယောက်မှာထင်ရှားတဲ့တရားသူကြီးတွေကနံပါတ်9ယောက်မြောက်တရားသူကြီးကဂီတောင်နံပါတ်10ယောက်မြောက်တရားသူကြီးကယေဖသဆိုကျွန်တော်အားလုံးကြားဘူးတယ်သူအာမုန်လူမျိုးစစ်သွားတိုက်တဲ့အခါမှာကျွန်တော်စစ်နိုင်ပြီးပြန်လာရင်ကျွန်တော်အိမ်ကပထမဆုံးထွက်ပြီးကြိုတဲ့သူကိုကျွန်တော်ဖျောက်သတ်ပြီးပူဇော်မယ်လို့ဂတိပေးတဲ့ပုဂ္ဂိုလ်သူ့နာမည်ယေဖသလို့ခေါ်တယ်သူက10ယောက်မြောက်တရားသူကြီးဖြစ်တယ်သူ့ကြောင့်ဖတ်ချင်တရားသူကြီးမှာစာခန်းကြီး17တခန်းလုံးဖတ်ရင်တွေ့ရမယ်ပြီးရင်73ယောက်မြောက်တရားသူကြီးဟာရှန်ဆုံဖြစ်တယ်အဲ့တော့ပြန်ပြောချင်တယ်ဣသရေလလူမျိုးဖျားသခင်ပထမဆုံးဥဆောင်တာဘာလဲမောရှေခေါင်းဆောင်မောရှေမတိုင်ခင်မှာတော့ယောသကအီဂျစ်ပြည်ကိုရောက်သွားတယ်အီဂျစ်ပြည်မှာသူကောင်းစားတယ်လေသူကျွန်ဖြစ်မောရှေနဲ့ယောသကနှစ်400ကျော်กว่าတယ်နော်ဟိုတနည်းကလည်းညီကိုတော်တယောက်ကကျွန်တော်မေးပါတယ်ဆရာတဲ့မောရှေယောသဘယင်ဖြစ်တော့တဲ့အဲယောသဘယင်ဖြစ်တော့ဘယင်ဖြစ်ယောသကိုဘယင်ကံဖြစ်ပေးလိုက်တဲ့ဖာရောဘယင်နဲ့တဲ့မောရှေတွေ့တဲ့ဖာရောဘယင်တယောက်တည်းလားလို့မေးတယ်သူလည်းရိုးရှင်းစွာမေးတယ်ဒီမေးခွန်းလေးလည်းကောင်းပါတယ်ပြိဿလည်းသိအောင်တခါတည်းရှင်းပြခြင်းတယ်ယောသကကျွန်တော်အားလုံးသိတဲ့အတိုင်းပဲရောင်းစားခံရပြီးတော့သူကကျွန်ဖြစ်ပေါ်ရိပါရင်ရောက်တာအဲ့ရနေမှာဖာရောဘယင်ရဲ့အိမ်မက်ကိုအနတ္တိပဲဖွင့်ပေးပြီးသူဘယင်ဖြစ်သွားတာသူအချင်းသူညီကိုတော်အားလုံးသူအဖေယာကုပ်အပါဝင်အားလုံးကိုခေါ်ပြီးသူဂေါရှင်ပြီးမှကောင်းစားစေတယ်ဖာရောဘယင်ကလည်းယောသကိုတိတ်စိတ်နဲ့တွေ့တယ်ဒါပေမဲ့သူတည်သွားတယ်သူတတ်130မှာတည်သွားတဲ့အခါသူ့လိုတော်တဲ့ညီကိုမောင်တို့ကတယောက်မှမထွက်လာဘူးသူ့အမျိုးတွေကလည်းတယောက်မှမထွက်ဘူးနောက်ဆုံးအဲဒီသူ့ကိုတိတယ်ယောသကိုတိတယ်ဖာရောလည်းသိသွားတော့အဲ့ဖာရောရဲ့သားမြေအဲ့လိုအုပ်ချုပ်ရင်းနဲ့နောက်ဆုံးဖာရောတယောက်တက်လာတော့ဒီဣသရေလလူမျိုးတွေကဒီအေဂုတုပြည်မှာလူတွေအများများတော့ဒီဖာရောအကြည့်ပြီးတော့ဟာဒီလူတွေဘယ်ကလာတာလဲဟာသူတို့ရဲ့ဘိုးဘေးယောသကတို့နိုင်ငံမှာဒုတိယပြည်ငံဖြစ်ဘူးတဲ့အားဒါပဲမသိဘူးကွာကျွန်လောက်ခိုင်းကွာဒါမှမဟုတ်ငါတို့ပုံကမှာအဲရနေစကျွန်ဖြစ်သွားတာနှစ်430ကျွန်ဖြစ်ဒါကြောင့်ယောသသေပြီးနှစ်400လောက်မှမောရှေကလူဖြစ်လာတယ်ဒါကြောင့်ယောသလူဖြစ်ပြီးနှစ်400လောက်ချားမှမောရှေလူဖြစ်တယ်ဒါကြောင့်ယောသကိုသိတဲ့ဖာရောနဲ့မောရှေကသွားပြီးတော့ဟာဒီလူမျိုးတွေကိုတောမှာ3ရက်ဖျက်ရှိုးဖို့လွတ်ပေးပါလို့ဖာရောဘယံသွားတောင်းဆိုတဲ့အဲ့ဖာရောနဲ့ကအဝေးပဲဘာကြောင့်လဲဆိုတော့ယောသနဲ့မောရှေကနှစ်400ကျော်လောက်กว่าပြောချင်တာယောသကစီနီယာလို့ပြောရင်မမှားဘူးမောရှေကဂျူနီယာလို့ပြောရင်မမှားဘူးဒါတော့ဟိုပြောချင်တာနားလည်လွယ်တဲ့စကားပေါ့ယောသအဖြစ်ဣသရေလလူမျိုးကကောင်းစားသွားတာဒါပေမဲ့မောရှေအဖြစ်ခါနာန်ပြည်ပြန်ရောက်သွားတာတောင်ယောသနဲ့မောရှေကနှစ်400လောက်ခြားတယ်ယောသပြီးမှမောရှေလာတာတခါလဲတချို့ကမသိရင်ယောသနဲ့မောရှေကတငယ်ချင်းတွေပဲထင်နေမှာဆိုလို့ယောသနဲ့မောရှေကတငယ်ချင်းလားမသိဘူးဆိုရင်တော့သွားပြီပဲနော်ယောသနဲ့မောရှေကဘလို့မှတငယ်ချင်းမဖြစ်နိုင်ဘူးဒီမှာရှိတဲ့ပြိဿနဲ့အမေရိကန်နိုင်ငံရဲ့16ယောက်မြောက်သမ္မတအာဗြဟံလင်ကွန်နဲ့ကတော့တငယ်ချင်းဘလို့မှမဖြစ်နိုင်ဘူး
ဘာကြောင့်လဲဆိုတော့သမ္မတကြီးအာဗြဟံလင်ကွန်းသေတာနှစ်ရာကျော်သွားပြီအပြောချင်တာကျွန်တော်တို့လူဖြစ်တဲ့ချိန်နဲ့သူလူဖြစ်တဲ့ချိန်နဲ့အယောင်ဝေးနေတယ်အဲလိုပဲရော့တက်ပြီးမှမောရှေကလူဖြစ်တယ်ဒါပေမဲ့မောရှေအဖြစ်ဘုရားသခင်ဆွတ်တင်လိုက်တာအဲ့တော့ဒါကတော့တမိုင်းကိုပူသိအောင်ပြပြခြင်းဖြစ်ပါတယ်ချိုလဲသိမဲ့ပူသိရအောင်ဖော်ပြတာဒါကြောင့်ဣသရေလလူမျိုးပထမဆုံးဦးဆောင်တာမောရှေဒုတိယယောရှုတတိယဘာလို့လဲတရားသူကြီး12ယောက်အဲ့တရားသူကြီး12ယောက်လက်ထက်မှာသူတို့ခါနာဘီရောက်နေပြီသူတို့ရမ်းပြန်ကောင်းစားနေပြီကျွန်ဘောကနေလွတ်ပြီးတော့ဘာဖြစ်လဲတောထဲမှာနှစ်40ပတ်ပြီးခါနာဘီယေရုရှလင်မြို့ပြန်ရောက်နေပြီအဲ့ချိန်မှာတရားသူကြီး12ယောက်လည်းပြီးရောဣသရေလလူမျိုးကပြောတယ်ဟာဘုရားသခင်ကျွန်တော်တို့ခေါင်းဆောင်နေနဲ့လည်းနေပြီးပြီတရားသူကြီးတွေနဲ့လည်းနေပြီးပြီကျွန်တော်တို့ဘယင်ပေးပါအဲ့လိုဘယင်တောင်းဆိုအခုကျွန်တော်ဇေဒကိကိုရှင်းပြတာနော်ဇေဒကိရောက်ဖို့လည်းတော်တော်ခီးသွားတယ်ယူဒရှင်ပြန်ဇေဒကိဆိုတာဘာလို့လဲဆိုတော့အခုကျွန်တော်ပြပြတယ်အဲ့ဒီအချိန်မှာပဲဘုရားသခင်တို့ပထမဆုံးဘယင်တောင်းတော့ဘုရားသခင်ဟုတ်ပြီမင်းတို့ဘယင်ပေးမယ်ဆိုပထမဆုံးပေးလိုက်တယ်အဲ့ဘယင်နာမည်ရှောလူလို့ခေါ်တယ်နောက်ရှေ့ PowerPoint မှာရေးထားပါတယ်ရှောလူအဲ့ရှောလူကနှစ်40အုပ်ချုပ်ပြီးတဲ့အခါဘုရားသခင်ရဲ့စကားနားမထောင်တော့သူနန်းကျသွားပြီးဒုတိယတက်လာတဲ့ဘယင်ကဒါဝိဒ်လို့ခေါ်တယ်ဒါဝိဒ်အဲ့ဒါဝိဒ်ပြီးတဲ့အခါမှာတတိယဘယင်ကရှောလမုန်လို့ခေါ်ပါတယ်နော်ရှောလမုန်အဲ့ရှောလမုန်လည်းပြီးတော့တိုင်းပြည်ကနှစ်ချမ်းကွဲသွားပါတယ်ဘာကြောင့်လဲခုနပြောသလိုရှောလမုန်ကဘုရားစကားကိုနားမထောင်မိတဲ့အခါမှာသူ့သားလက်ထက်မှာတိုင်းပြည်နှစ်ချမ်းကွဲတယ်တောင်ပိုင်းလို့ခေါ်တဲ့ယုဒနဲ့ဗေယမိန်မျိုးတွေကိုအုပ်ချုပ်တာရှောလမုန်ရဲ့သားယောဘောင်ကအုပ်ချုပ်တယ်မြောက်ပိုင်းလို့ခေါ်တဲ့ရှမာရိမြို့တော်ကိုအုပ်ချုပ်တာယေရောဘောင်ကအုပ်ချုပ်တယ်ဒါအောင်ရှောလမုန်လက်ထပ်ပြီးတဲ့အခါတိုင်းပြည်ကနှစ်ချမ်းကွဲသွားတယ်အဲ့တော့တောင်ပိုင်းလို့ခေါ်တဲ့တောင်ပိုင်းရဲ့မြို့တော်ကယေရုရှလင်မြို့ဖြစ်တယ်မြောက်ပိုင်းရဲ့မြို့တော်ကရှမာရိမြို့ဖြစ်တယ်တောင်ပိုင်းမြောက်ပိုင်းနှစ်ချမ်းကွဲသွားတယ်ဣသရေလ12မျိုးရှောလူဒါဝိဒ်ရှောလမုန်လက်ထက်ကတပေါင်းနဲ့အုပ်ချုပ်တာရှောလမုန်သားလက်ထက်လည်းရောက်နှစ်ချမ်းကွဲသွားတယ်လောက်ခြေကွဲစရာကောင်းအဲ့ရှောလမုန်သားယောဘောင်ကတောင်ပိုင်းကိုအုပ်ချုပ်တယ်အဲ့မှာလူမျိုး2မျိုးပဲပါသွားတယ်ယုဒမျိုးနဲ့ဗေယမိန်မျိုး2မျိုးပဲပါသွားတယ်ကျန်တဲ့ဒီမြောက်ပိုင်းမှာယေရောဘောင်ဆိုတဲ့ပုဂ္ဂိုလ်ကမယုံကြည်သူဘယင်သူသက်ရှင်တဲ့ဘုရားသူမသိဘူးသက်ရှင်တဲ့ဘုရားသူမသိဘဲနဲ့ဖျောက်မထီလေးစားတွေလုပ်ပြီးသူအုပ်ချုပ်တဲ့အခါအဲ့ရေရောဘောင်ဆိုတဲ့မြောက်ပိုင်းကိုအုပ်ချုပ်တဲ့ဘယင်ကိုပါဖျားသူ့မျိုးဆက်ကိုပါဆုံးမအဲ့ဘယင်ရဲ့မြောက်ပိုင်းထဲမှာ10မျိုးပါသွားတယ်ရုဘင်ရှိမောင်လေဝိဣသခါဇာဘူးလုံဒန်နသလိဂအာရှာယောသအဲ့10မျိုးကအဲ့မြောက်ပိုင်းထဲမှာပါသွားတယ်ပါသွားတဲ့အခါမှာအဲ့ရေရောဘောင်ကဘာလုပ်လဲအဲ့မြောက်ပိုင်းဘယင်ကသူကိုယ်တိုင်သက်ရှင်တဲ့ဘုရားကိုမသိတော့သူနွားနှကောင်လုပ်တယ်တဲ့ဒံမြို့မှာနွားတစ်ကောင်ထားတယ်ဗေရရှေဘမြို့မှာနွားတစ်ကောင်ထားတယ်ထားပြီးတဲ့အခါအဲ့ရေရောဘောင်ဘာလုပ်လဲအခုကျွန်တော်အရှိမပြထားတယ်ဒီမြောက်ပိုင်းဘယင်မင်းတို့ဣသရေလလူမျိုးအားလုံးနားထောင်မင်းတို့ဟိုတောထဲကနေနှစ်40ပတ်ပြီးတော့ဒီခါနာဘီကိုပို့တာအဲ့နွားတွေပဲအဲ့ဒါဣသရေလလူမျိုးကမသိပဲကိုးကွယ်တယ်ကဲမှဖယားမြတ်တော်အိမ်မှာဆူချတာဒါကြောင့်ဒီမြောက်ပိုင်းလူမျိုးတွေမှာတစ်ချိန်လုံးပြဿနာတက်တယ်တစ်ချိန်လုံးဒုက္ခတွေရောက်တယ်ဘာကြောင့်လဲဆိုတော့ဘယင်ကိုယ်တိုင်ကလွဲမားစွာတွင်တင်လိုက်တာတောက်တွင်တင်မှုဟာအလွန်ရေးကြီးတယ်ဆိုတွေ့ရတယ်အဲ့တော့ဘုရားစိတ်ဆိုးပြီးအဲ့ရေရောပေါင်လွဲမားစွာတွင်တင်တော့ရေရောပေါင်ရဲ့သားစဉ်မြေးဆက်ကဝမ်းနေစွာဏီကုန်းချုပ်ရတယ်ဟိုဘက်မှာတောင်ပိုင်းမှာလည်းအဲ့ဒီရှောလမုန်ရဲ့သားရောပေါင်ကအုပ်ချုပ်ရောပေါင်ကလည်းခတ်ဆိုးဆိုးအဖေရှောလမုန်ကတော့နေကောင်းသေးတယ်သူ့လက်ထပ်ပို့ဆိုးသူ့အုပ်ချုပ်မှုပိုင်းတွေညံ့ဖြစ်တော့လူတွေကသူ့ကိုပုံကန်တယ်ပုံကန်တဲ့အခါနောက်ဆုံးသူနန်းဆင်းရအခုကျတို့လေ့လာနေတာဘု து အကြောင်းလဲဇေဒကိအကြောင်းလေ့လာတာဇေဒကိကိုပြောနေတာနော်အခုဒီကနေစပြောနေတာပြီးဇေဒကိဆိုတာသင်တွေ့လာလိမ့်မယ်အဲ့ဒီအချိန်မှာပဲယောဘောင်သေသွားတဲ့အခါမှာသူ့အုပ်ချုပ်မှုညံ့ဖြစ်တော့လူတွေကလက်မခံနောက်ဆုံးသူသေတယ်သေတဲ့အခါအဲ့ယောဘောင်သေပြီးတော့သူ့သားအဘိယဆိုတာနန်းတက်အဲ့အဘိယဆိုတာလည်းခတ်ဆိုးဆိုးဆိုရာမတာတေလန်သူစိတ်တွေလို့မဟုတ်တာတွေလို့နောက်ဆုံးအဲ့ဒီအဘိယသေသွားတဲ့အခါအဘိယသားနန်းတက်တယ်အဘိယသားအာသလို့ခေါ်တယ်ဒါပေမဲ့အာသကြတော့သိတော်ပါတယ်အဖေသာဆိုတာသားတော်တယ်ဗျာကဲကြည့်အဖေကဆိုအဖေကမဟုတ်တာတွေလို့ခလေးကလိမ္မာကဲဘလောက်အံ့ဩစရာကောင်းတယ်အဖေမဟုတ်တာလို့တယ်ခလေးကလိမ္မာ
แต่ช่วงเราอภิญาก้าวจงลูกเด็กขลียสู้เลยแค่จีแต่ขลีพิษเด้บอกว่าที่มันจีอภิญาสุราอารมณ์โซ่มุดาลูกดูใจดีลูกแต่เป็นตุตาลีอาตาจารลิงมาไล่ดาเอริอาตาลิงมาเนี่ยขลีอภิญาก้าวจีปีเดอาตาเมนลัทธมาอิสราเอลลูมิโอริอดียูดาลูมิโอริอภิญาก้าวจีปีเดอาจารย์ตุตัดเดเอาเมียเนี่ยอาตาอภิญามันใจดาบ้ามาไม่รู้ကျွန်တော်ရှေ့မှာပြတဲ့ PowerPoint ကိုတော့မြင်ရမယ်လို့ထင်တယ်နော်အချို့မမြင်ရရင်တောင်မှကျွန်ပြောတဲ့အရာလိုက်ရေးလို့ရနော်မြင်ရမယ်လို့လည်းထင်တယ်နော်ဖုန်းနဲ့ကြည့်ရင်တော့မြင်ရမယ်လို့ထင်ပါတယ်နော်အဲ့တော့အခုများမကြခင်ဇေတကြီးရောက်လာတော့နော်အခုကျွန်တော်ကဇေတကြီးကိုသေချာလေ့လာမှမို့လို့ကျွန်တော်ဒါတွေပြန်ချပြတာဖြစ်တယ်ချွတ်တော့လည်းမှတ်ထားမယ်ဆိုရင်တော့မရှုံးပါဘူးဒါတွေကတော့ဒီဇေတကြီးအကြောင်းနားထောင်တာကဣသရေလသမိုင်းရဲ့တော်တော်များများလေးသင်နားလည်သွားလိမ့်အဲ့တော့ဒီအာသမင်းကအရန်လိမ်ပါတယ်တိတ်ကောင်းတယ်ဖျားမချိုက်တာမလုပ်ဘူးဖျားသူ့ကိုကောင်းချီးပေးတယ်အဲ့အာသမင်းတည်သွားတဲ့အခါအာသရဲ့သားယောရှဖတ်တက်လာတယ်ဟာယောရှဖတ်ပူတော်လိမ်ပါသေးတယ်ကျော်ယောရှဖတ်ဆိုတာသိတဲ့အတိုင်းနောက်တစ်ယောက်ကြည့်ကြအဖြစ်ရှောင်းလုံးမင်းကြီးပြီးတဲ့အခါတိုင်းပြည်နှစ်ချမ်းကွဲတယ်တောင်ပိုင်းမြောက်ပိုင်းဖြစ်တယ်ဒီတောင်ပိုင်းကိုရှောင်းလုံးသားယောဘောင်အုပ်ချုပ်တယ်ယောဘောင်ဆိုးတယ်နံပါတ်1ပြင်ကဘာဖြစ်လဲယောဘောင်ရှောင်းလူဒါဝိတ်ရှောင်းမုံပြီးတော့တောင်ပိုင်းလူမျိုးတွေရဲ့နံပါတ်1ပထမဆုံးပြင်ရဘာလို့လဲယောဘောင်ဒုတိယပြင်ရဘာလို့လဲအဘိယတတိယပြင်ရဘာဖြစ်လဲအာသယောဘောင်ဆိုးတယ်အဘိယဆိုးတယ်အာသကောင်းတယ်ယောရှဖတ်ကောင်းတယ်အာသမင်းကြီးရဲ့သားယောရှဖတ်လည်းအရန်ကောင်းဘုရားမကြိုက်တာမလုပ်ဘူးဘုရားရဲ့နှုတ်ကတော်တိုင်းသက်ရှင်တယ်အဲ့မှာဘုရားသခင်ကယောရှဖတ်ကိုအရန်ကောင်းကြီးပေးတယ်ကျမ်းစာတော်လုံးမှာစစ်တိုက်တာဘယ်သူနဲ့မှမတူတဲ့စစ်တိုက်နည်းနဲ့သူတိုက်ခဲ့ဘူးတယ်အဲ့ဒါယောရှဖတ်ပဲရန်သူလူမျိုး3မျိုးကသူ့စုပေါင်းပြီးစစ်လာတိုက်တာအဲ့ဒါသင်ဖတ်ချင်600အခန်းကြီး20တခန်းလုံးဖတ်ရင်တွေ့ရ600ခန်းကြီး20တခန်းလုံးဖတ်ရင်တွေ့ရအဲ့ဒါဘာလဲဆိုတော့လူမျိုး3မျိုးကဒီယောရှဖတ်ဘီယွန်လာတိုက်တဲ့အခါမှာဘုရားသခင်ကသူကဆုတောင်းတယ်အစာရှောင်ပြီးဆုတောင်းတယ်ကိုတော့ကျွန်တော်ဘယ်လိုသွားတိုက်ရမလဲဘုရားသခင်ပြောတယ်မင်းမပူနဲ့တဲ့ငါပြောတဲ့အတိုင်းပဲမင်းတိုက်တယ်အဲ့ချိန်မှာပဲယောရှဖတ်နဲ့သူ့တိုင်းသူပြည်သားသူ့စစ်သားတွေအကုန်လုံးထွက်ပြီးတော့စစ်သွားတိုက်တာအရင်အောင်စရာကောင်းတယ်။ဥမာရန်သူ3ဘွဲ့ဒီမှာဘာဖြစ်သူတစ်ဖွဲ့တယ်။နားလေလွယ်အောင်ပြောရင်လူ3ယောက်နဲ့လူ1ယောက်နဲ့ချရင်ဒါချင်းသေးတယ်လူ3ယောက်ပဲနိုင်မှာပဲ။အခုလည်း3ဘွဲ့တစ်ဖွဲ့ချရမှာ။အဲ့တော့သူအကြီးကျယ်ဆုတောင်းတယ်ဖျားသခင်ကိုရောကဲပါ။ဖျားကဲတယ်ယောရှဖတ်ကိုသူစစ်တိုက်နေရလဲရမ်းလွယ်တယ်။ဖျားသခင်သူပြောတယ်မင်းမတက်ရပြီးတော့တဲ့မင်းဖွဲ့ရအောင်သချင်းပဲဆိုတဲ့ဟာစစ်တိုက်ပါတယ်ဆိုတချင်းလာဆိုခိုင်းတယ်ကဲကြည့်တချင်းဆိုတာချီးမွမ်းခြင်းဆိုနေတဲ့ချိန်မှာတဲ့အဲ့ဒီသူတို့လာတိုက်တဲ့3ဘွဲကိုတဲ့ဇီရာတောင်သားဆိုတာအခြားဖွဲ့တစ်ဖွဲ့ကအယုတ်တရအလစ်ဝင်တိုက်တာတဲ့အဲ့3ဘွဲနဲ့နောက်တစ်ဖွဲ့နဲ့ချပြီးကုန်သေးကြတယ်အဲ့ချိန်မှာယောရှဖတ်နဲ့ဒီယူဒလူမျိုးအားလုံးကဘာလုပ်လဲအဲ့ဒီသူတို့သေသွားတော့သူတို့မှာနှဒေါင်းတွေဗရက်တွေလက်ကောက်တွေဆွဲကြိုးတွေအဲ့ဒီပစ္စည်းကိုသွားကောက်တာ3ရက်ကောက်ရတယ်ကဲကြည့်သွားတာစစ်တိုက်ဖို့ရလာတာကကောင်းကြီးဖြစ်နေတာဒီကနေ့ချက်တော်ညီကိုမောင်မတခါလေးဒီကနေ့ကျွန်တော်တို့တွေ့နေရတာရင်ဆိုင်နေရတာယောဂပြဿနာဒါပေမဲ့ပြန်ရလာမှငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းကောင်းကြီးဖြစ်တယ်။နောက်ယောရှဖတ်ကဣသရေလတိုင်းပြည်မှာယူဒာတိုင်းပြည်မှာဘသူမှမတိုက်ဖူးတဲ့စစ်တိုက်နည်းမျိုးနဲ့သူတိုက်သွားတာ။အဲချင်းမဲဆိုတာစစ်သွားတိုက်တာမတရသချင်းဆိုတာနိုင်နေတယ်ကဲကြည့်။တော့ဘောမှာအပေးခြင်းနဲ့ချက်တော်ညီကိုမောင်မတရားတချို့ကိစ္စဟာငါဒီလိုလုပ်မှငါဒီလိုပြောမှငါဒီလိုဆောင်ရမှငါဒီလိုဖုန်းဆက်မှလို့ထင်တာမဟုတ်ဘူးသင်ဖျားပါရင်လေသင်အိမ်မှာထိုင်နေရင်လည်းဖျားသူ့သူကောင်းကြီးလောက်ပေးတတ်တယ်ဒါပေမဲ့သင်ဖျားနဲ့သွားဖို့လို့တယ်ဒါကိုကျွန်တော်နားလေရနောက်ဒီယောရှဖတ်ကတိတ်တော်အဲယောရှဖတ်တိတ်တော်ပြီမဲ့နောက်ပိုင်းတချို့ဘယင်တွေကစိုးတယ်အဲ့တော့အဲ့4ယောက်မြောက်ယောရှဖတ်ပြီးရင်နံပါတ်5ယောက်မြောက်ဘယင်နောက်6ယောက်မြောက်အဲ့လိုသွားရင်းနဲ့18ယောက်မြောက်ဘယင်ရောက်လာပြီ18ယောက်မြောက်ဘယင်နာမည်ယောယကိန်လို့ခေါ်တယ်အဲယောယကိန်လက်ထက်လဲရောက်ကောအဲမှာဇလန်းဆောက်တယ်ဒီယောယကိန်တို့လက်ထက်ရောက်တော့ဒုစရိုက်ရရမ်းပြူတာတို့ကမဟုတ်တာတွေအကုန်လုံးအဲချိန်မှာပဲဣသရေလလူမျိုးတွေ sorry ဒီယူဒလူမျိုးတောင်ပိုင်းလူမျိုးကဗာလဲယူဒလူမျိုးအဲယူဒလူမျိုးတွေကိုဘုရားသခင် prophet တွေနဲ့မျိုးမျိုးသတင်းသတိပေးနေတယ်မင်းတို့ဘယင်တွေပြောင်းလဲတော့မင်းတို့တိုင်းသူပြည်သားတွေပြောင်းလဲနော်မပြောင်းလဲမှနေဘုတ်ကနေစားခြီလာတော့မှနော်ပြောနေတဲ့ကြားတဲ့ကမထီလေးစားလုပ်တဲ့အခါအဲ့ရှင်မင်းယောယကိန်လက်ထက်မှာ
နေဘုခနေဇာကတိုင်းပြည်ကိုခြီလာပြီးတော့ယူဒတိုင်းပြည်မှာရှိတဲ့လူငယ်တွေကိုဖမ်းသွားတာ။ဒါအောင်18ရောက်မြောက်ဘုရင်နာမည်ဘာလို့ခေါ်လဲ။ယောယကိန်လို့ခေါ်ပါတယ်။ယောယကိန်။18ရောက်မြောက်ဘုရင်ယောယကိန်လက်ထက်မှာဒီနေဘုခနေဇာမင်းကြီးကဘာဘူးလုံနိုင်ငံကနေဒီယူဒတိုင်းပြည်ယေရုရှလင်မြို့စစ်ချီလာပြီးဘာလို့လဲသိမ်းသွားတဲ့အထဲမှာလူငယ်ကြီးပဲ3000ကျော်အဖမ်းခံလိုက်ရတယ်။လူငယ်3000ကျော်ထဲမှာဘယ်သူပါသွားလဲဒံယေလရှာဒရက်မေရှက်ဘေဒီနီဂေါ4ယောက်ပါသွားတယ်။ရှင်မင်းယောယကိန်လက်ထက်မှာနော်အဲ့ဒါကျွန်တော်ဖတ်ပြမယ်အဲ့ဒါတော့ဒီမှာမရေးထားဘူးကျမ်းညွှန်းဖတ်ပြမယ်400ခန်းကြီး24ငယ်1နှစ်424 1နှစ်ယောယကိန်မင်းကြီးလက်ထက်ဘာဘူးလုံရှင်မင်းနေဘုခနေဇာသည်ခြီလာ၍ယောယကိန်သည်3နှစ်ကျွန်ခံပြီးမှတဖန်လန်၍ပုံကန်လေ၏ယောယကိန်ကိုဘာဘူးလုံရှင်မင်းနေဘုခနေဇာလာဖမ်းပြီးတိုက်ပြီးဖမ်းသွားတာဒါပေမဲ့သူ့ကိုနေရာလေးခဏပြန်ပေးထားတာသူပုံကန်တော့အပြီးရှင်းပလိုက်တာယောယကိန်ကအသက်ဘယ်လောက်မှနန်းတက်လဲဆိုတော့အသက်ဒီယောယကိန်25နှစ်မှနန်းတက်တယ်အချိန်မှာပဲနေဘုခနေဇာသူ့ကိုလာပြီးတော့ဖမ်းသွားတယ်ဖမ်းသွားတဲ့တဲမှာယောယကိန်ပါတဲ့ပြင်ဒီယူဒလူငယ်ကြီးပဲ3000ကျော်ပါသွားတယ်အဲ့ဒါဘယ်မှာတော့ပြန်ဖတ်ရင်တွေ့ရမလဲဆိုတော့ဒိုင်လာနဂရီကျမ်းခန်းကြီး1နှစ်ကိုဖတ်ရင်တွေ့ရဒိုင်လာနဂရီကျမ်းခန်းကြီး1နှစ်เนาะအဲ့ဒါလေးကိုကျွန်တော်ဖတ်ပြခြင်းနဲ့ဒိုင်လာနဂရီကျမ်းခန်းကြီး1နှစ်ယူဒရှင်မင်းယောယကိန်နန်းဆန်3နှစ်တွင်ခုနလည်း400ခန်းကြီး24မှာအငယ်1နှစ်မှာယောယကိန်အခု18ရောက်မြောက်ဘုရင်ဘယ်သူလဲယောယကိန်ယူဒရှင်မင်းနဲ့နန်းယောယကိန်နန်းဆန်3နှစ်တွင်ဒိုင်လာနဂရီကျမ်းခန်းကြီး1အငယ်1ကနေ2မှာဘာဘူးလုံရှင်မင်းသည်နေဘုခနေဇာသည်ယေရုရှလင်မြို့သို့ခြီလာ၍ဝန်ရံလေ၏ထာဝရဘုရားသည်ယူဒရှင်မင်းယောယကိန်မှဆန်၍ဗိမာန်တော်တစားချို့တို့ကိုနေဘုခနေဇာလက်သို့အပ်တော်မူသဖြင့်ထိုတစားများကိုနေဘုခနေဇာမင်းသည်ရှိနာပီ၌ရှိတော်မိမိဖျား၏ကျောင်းသို့ယူသွားပြီးလင်ရွှေတိုက်သွင်း၍ထားတော်မူ၏ဒိုင်လာနဂရီကျမ်းခန်းကြီး1အငယ်1ကနေ218ရောက်မြောက်ပြီးရင်ယောယကိန်လက်ထက်မှာဒီဂျူးလူမျိုးတွေကဘာဘူးလုံနိုင်ငံဖမ်းခံလိုက်ရတာပဲတပွက်လောက်ပါသွားတယ်လူ3000ကျော်လူငယ်တွေပါသွားတဲ့အထက်မှာဒိုင်လာပါသွားတဲ့အထက်မှာလူ3000ကျော်ဒီဘာဘူးလုံနိုင်ငံကိုဖမ်းခံရပေမဲ့3000ကျော်မှာသစ္စာရှိတာ4ယောက်ပဲသစ္စာရှိတာဒံယေလရှာဒရက်မေရှက်ဘေနီဂေါ4ယောက်ပဲသစ္စာရှိတော့4ယောက်နာမည်ပဲကျမ်းစာမှာပြန်ပါလာကျန်တဲ့2900ကျော်နာမည်မပါဘူးဒါဖယားသခင်ကဘယ်မှာရှိလဲလို့ကြည်တာမဟုတ်ဘူးရှိတဲ့နေရာမှာသစ္စာနဲ့ဘာလုပ်နေလဲလို့ကြည်တယ်ဘုရားဖြစ်တယ်အာမင်ဒါဒီကနေ့ကျွန်တော်တို့ကအိမ်မှာရှိပြင်မှာရှိအလုပ်မှာရှိဘာရှိရမလဲသစ္စာရှိရမယ်သစ္စာကိုကြည့်ပြီးဘုရားကောင်းကြီးပေးတယ်သစ္စာမဲ့ရင်ဘုရားအလုပ်မလုပ်တော့ပြန်ပြောမယ်သစ္စာမဲ့တဲ့သူနဲ့ဘုရားအလုံးမလုပ်တော့ဒါဒီကနေ့ကျွန်တော်တို့ကအရေးကြီးတယ်သစ္စာရှိရအိမ်အောင်တဲ့ခင်မွန်းဆိုဇနီးပေါ်သစ္စာရှိရဇနီးကခင်မွန်းပေါ်သစ္စာရှိရသားသမီးဆိုမိဘပေါ်သစ္စာရှိရမိမရှိမှတစ်မျိုးကိုယ်ရမှာတစ်မျိုးလှုပ်လို့မရဘူးမိဘကမသိပေမဲ့ဘုရားကသိတယ်ဘုရားစီရင်တာတော့ဘုရားသခင်ကသစ္စာကိုအရန်ကြည့်အခုလည်းဒီဒိုင်ရင်လာတို့ကဒီယောယကိန်လက်ထက်မှာဖမ်းခံပြီးဒီယောယကိန်မှာဖမ်းခံရတာသူများနိုင်ငံမှာကျွန်ဖြစ်ချိန်မှာပဲယောယကိန်ရဲ့သားဘုရင်တစ်ပါးတက်လာတယ်ယောယကိန်ရဲ့သားနာမည်ဘာလဲဆိုယေခေါနီလို့ခေါ်တယ်ယေခေါနီက19ယောက်မြောက်ပြင်19ယောက်မြောက်ဘုရင်ယေခေါနီကိုဒီယေရုရှလင်မြို့မှာဘာဘူးလုံမင်းနေဘုခနေဇာပါပြီးလဲကဲမင်းပြောင်းအုပ်ချုပ်ဆိုထားတာယေခေါနီကိုထားတာမင်းဖေတော့ငါဖမ်းသွားပြီဒိုင်လာတို့လည်းဖမ်းသွားပြီဘာဘူးလုံနိုင်ငံရောက်သွားပြီတောင်ဘာဘူးလုံနိုင်ငံမှာဒိုင်လာတို့ကဘာဖြစ်လဲမြောက်စွာငိုချွေးခဲ့ရတယ်ဒါပေမဲ့သူတို့စစ်တောင်းတဲ့အခါမှာဘာဘူးလုံနိုင်ငံမှာဒိုင်လာဝင်ကြီးပြန်ဖြစ်တယ်ရှာဒရက်မီရှက်ဘီနီဂေါဝင်ကြီးပြန်ဖြစ်တယ်ဒါပေမဲ့ဘုရားတရားမရှိတဲ့ယောယကိန်ကသိသွားတယ်ယောယကိန်သားယေခေါနီ19ယောက်မြောက်ဘုရင်ကိုဘယ်မှာထားလဲယူဒတိုင်းပြည်ယေရုရှလင်မြို့မှာပြန်အုပ်ချုပ်ခိုင်းတယ်အုပ်ချုပ်ခိုင်းတော့ယေခေါနီကလည်းဒုစရိုက်လုပ်တယ်အဖေဒုစရိုက်လုပ်တော့သားလည်းထပ်လုပ်ယေခေါနီကအသက်ဘလောက်မှနန်းထိုင်လဲ18နှစ်မှနန်းထိုင်ရဒုစရိုက်တွေလုပ်မဟုတ်တာတွေလုပ်တော့ချိန်မှာပဲနေဘုခနေဇာကိုသူထပ်ပုံကန်လိုက်သေးတယ်အမေပုံကန်တော့နေဘုခနေဇာသိတ်စိတ်ဆိုးပြီးယေခေါနီကိုပါလာဖမ်းသွားလာဖမ်းပြီးတော့ဘာဘူးလုံနိုင်ငံကိုပြန်ခေါ်သွားပြီးယေခေါနီလက်ထက်မှာလေတချို့အရာရှိတွေ
ခွန်အားကြီးတဲ့စစ်သူရဲတွေထူးထူးပြားပြားဆရာသမားတွေ1000ကျော်သိမ်းသွားတယ်တဲ့ကျွန်တော်ဖတ်ပြမယ်400ခန်းကြီး24အငယ်16မှာစစ်တိုက်ချင်းကတက်ဆွမ်းနိုင်သောရှိသမျှနဲ့ခွန်အားကြီးသောသူ9424အငယ်16မှာခွန်အားကြီးသောသူ9000ထူးထူးပြားပြားသောဆရာသမား1000တို့ကိုယေရုရှလင်မြို့မှာဘာဘူးလုံမြို့သို့လက်ရသိမ်းသွားတယ်ယေခေါနိအကြောင်းအသင်ဖတ်ချင်ရင်400ခန်းကြီး24 6ကနေ16ထိဖတ်ရင်တွေ့ရ424 6က16ထိဖတ်ကြည့်ယောယကိန်အကြောင်းဖတ်ချင်ရင်424 1ကနေ9ထိဖတ်ကြည့်424 1ကနေ9ယောယကိန်ကဲတော့နည်းနည်းကောက်ကြောင်းပြန်ကောက်မယ်ရှောလမုန်တည်သွားတဲ့အခါမှာရှောလမုန်သားယောဘောင်ကတောင်ပိုင်းကိုအုပ်ချုပ်တယ်ယောဘောင်ပြီးတော့အဘိယပြီးအာသပြီးယောရှဖတ်ပြီးတော့နောက်ဘုရင်တွေလာရင်နဲ့18ယောက်မြောက်ဘုရင်ပြီလေယောယကိန်လက်ထက်မှာဘာဘူးလုံဘုရင်ကလာဖမ်းသွားတယ်ပြီးယောယကိန်ကိုရှင်းလိုက်ပြီးတဲ့အခါမှာသူ့သားယေခေါနိကိုထားတယ်19ယောက်မြောက်ဘုရင်ယေခေါနိကယေရုရှလင်မြို့မှာအုပ်ချုပ်နေတဲ့ထပ်ပုံကတော့ယေခေါနိပါထပ်ဖမ်းခါအချိန်မှာလူတွေအများကြီးထပ်ပါသွားသေးတယ်ထပ်ပါသွားပြီးတဲ့အချိန်မှာဘာဘူးလုံရှင်မြင်းနေဘုကနေစားဘာလုပ်လဲဆိုတော့အဲ့ဒီယေခေါနိကိုဖမ်းသွားပြီးတော့အခုမှကျွန်တော်တို့လေ့လာမယ်တယောက်ရောက်လာပြီအဲ့ယေခေါနိရဲ့ဘာတွေးလို့ခေါ်တယ်အဲ့19ယောက်မြောက်ဘုရင်ယေခေါနိအဲ့ယေခေါနိရဲ့ဘာတွေးဆိုတော့ဦးလေးပေါ့အဲ့ဦးလေးနာမည်မတ္တနိလို့ခေါ်တယ်ပဲနော်အဲ့ဦးလေးနာမည်မတ္တနိလို့ခေါ်တယ်အဲ့မတ္တနိကိုဘာဘူးလုံရှင်မြင်းနေဘုကနေစားနာမည်ပြောင်းလိုက်တယ်မြို့ငါမတ္တနိလို့မခေါ်ဘူးကွာတဲ့ငါဇေဒကိလို့ခေါ်မယ်ဇေဒကိလို့နာမည်ပေးပြီးအဲ့ဒီယေရုရှလင်မြို့မှာအုပ်ချုပ်ခိုင်းတာဒါကြောင့်ယေရုရှလင်မြို့မှာအုပ်ချုပ်တဲ့တောင်ပိုင်းရှင်ဘုရင်တွေရဲ့20ယောက်မြောက်ဘုရင်နာမည်ဘယ်သူလဲမတ္တနိသို့မဟုတ်ဇေဒကိအခုကျွန်တော်လေ့လာနေတာဘယ်သူလဲဇေဒကိအကြောင်းလေ့လာတချို့လဲဒီတရားချက်ကိုနားထောင်တာဒပရိတ်တဲ့တမ်းပြီးသဘောမပေါက်လဲကိစ္စမရှိနောက်တစ်ချိန်ပြန်ကြည့်ရင်ပုံနားလဲသွားလိမ့်တခါလေကျွန်တော်တို့ကဒီသမိုင်းတွေကိုကောင်းကောင်းနားလဲထားရတမန်ချမ်းစာမှာဘာတွေဖော်ပြထားလဲဘုရားသခင်ကဘလောက်တောင်တကူကြီးလဲကျွန်တော်ကောင်းကောင်းသိထားဖို့လိုတယ်ကျွန်တော်သိထားတဲ့အကြောင်းအရာတွေပဲနားထောင်တာထက်ကျွန်တော်မသိသေးတဲ့အရာတွေလည်းနားထောင်တတ်ဖို့လိုတယ်ဆိုတွေ့ရတယ်ဒါမှချမ်းစာကိုပို့ပြီးနှံ့ဆက်ဆိုပို့သိလာတယ်ဒါကြောင့်ချမ်းစာထဲမှာ20ယောက်မြောက်ဘုရင်တောင်ပိုင်းဘုရင်တွေရဲ့20ယောက်မြောက်ဘုရင်ဘယ်သူလဲမတ္တနိသို့မဟုတ်ဇေဒကိအခုကျွန်တော်လေ့လာနေတာပါလေသစ္စာမဲ့သောဇေဒကိကသူပဲဘယ်သူရဲ့ဦးလေးလဲယေခေါနိရဲ့ဦးလေး19ယောက်မြောက်ဘုရင်ယေခေါနိရဲ့ဦးလေးကိုမတ္တနိကိုနာမည်ပြောင်းပြီးဇေဒကိဆိုပြီးဘုရင်ခန့်လိုက်အဲ့ဒီအချိန်မှာဒီဇေဒကိကသိတဲ့အတိုင်းပဲဟောဘုရားကျေးဇူးတော်ကြောင့်ဘုရင်ရလာတာနှုတ်ကပတ်တော်တိုင်းသက်ရှင်မဟုတ်ဘူးမဟုတ်တာကြီးပဲသူလုပ်တယ်မဟုတ်တာတွေလုပ်တယ်ဘုရားသခင်မနစ်သက်တာတွေလုပ်တယ်ဘုရားမကြိုက်တာတွေလုပ်တယ်လုပ်တဲ့အခါမှာဘုရားသခင်သူ့တိတ်စိတ်ဆိုးတယ်စိတ်ဆိုးတဲ့အခါမှာအဲ့ဇေဒကိလက်ထက်မှာနေဘုကနေစားရောက်လာပြီးအဲ့ဒီသူ့ကိုနန်းထားတာမေခဏအုပ်ချုပ်ပါလို့ယေရုရှလင်မြို့မှာထားတာအဲ့ဇေဒကိကလည်းဒုစရိုက်တွေလုပ်မဟုတ်တာတွေလုပ်တော့အဲ့မှာနေဘုကနေစားရောက်လာပြီးအကုန်ပြန်သိမ်းသွားတာအဲ့ဒီကစပြီးဣသရေလလူမျိုးတွေကယေရုရှလင်မြို့ကနေအကုန်လုံးဘယ်ကိုပါသွားတာလဲဘာဘူးလုံနိုင်ငံပါသွားတာဘုသူရဲ့အသုံးမချမှုလဲဇေဒကိရဲ့အသုံးမချမှုဖះကိုယေရှုမတင်တတ်ဘူးမချီးမွမ်းတတ်တဲ့ကရှိတာပါသွားတာဒါကြောင့်အခုကျွန်တော်ပြောတာနားလည်မယ်လို့ယုံကြည်တယ်မတ္တနိသို့မဟုတ်ပါလဲဇေဒကိအဲ့ဘုရင်ဒီဘယ်ရဲ့ဘုရင်လဲယူဒပြည်ကိုယေရုရှလင်မြို့ကိုအုပ်ချုပ်တဲ့တောင်ပိုင်းလူမျိုးတွေကိုအုပ်ချုပ်တဲ့20ယောက်မြောက်ဘုရင်အဲ့ဇေဒကိကိုနေဘုကနေစားသေချာနန်းထားပေးတာဒါပေမဲ့သူဒုစရိုက်တွေလုပ်တယ်ဒါကြောင့်ဇေဒကိနဲ့ပတ်သက်ပြီးအခုကျွန်တော်အချက်3ချက်လေ့လာမယ်ကဲဟုတ်ပြီအဲ့တော့ကျွန်တော်ဇေဒကိအကြောင်းသိပြီဆိုတော့ယူဒရှင်ဘုရင်မတ္တနိသို့မဟုတ်ဇေဒကိကဲဟုတ်ပြီအဲ့အကြောင်းလေးကျွန်တော်ဖတ်မယ်400ခန်းကြီး24 18 424 18 ကဲဖတ်ကြည့်မယ်ဘာဘူးလုံရှင်ဘုရင်သည်ယေခေါနိဘာတွေးတော်မတ္တနိကိုဇေဒကိမိဖြင့်မဲ့၍ယေခေါနိအရာ၌နန်းတည်၏ယေခေါနိရဲ့19ယောက်မြောက်ဘုရင်ယေခေါနိရဲ့ဘာတွေမတ္တနိကိုဇေဒကိဆိုပြီးနာမည်ပြောင်းပြီးနန်းတင်လိုက်အဲ့နန်းတင်တဲ့အခါမှာတဲ့ကျမ်းစာဘာရေးထားဇေဒကိသည်အသက်22နှစ်ရှိသောနန်းထိုင်၍သူအသက်ငယ်ငယ်လေးနဲ့နန်းရတာနေကွာနေစားသူ့ကိုမင်းဒီမှာအုပ်ချုပ်ကွာငါမင်းကိုလှမ်းကြည့်မယ်ဒါပေမဲ့ငါ့တော့ပုံမကန်နဲ့ပုံကိုင်းမင်းငါရှင်းပါ
ပုံမကန်နဲ့ပြောတဲ့ကြားတဲ့သူပုံကန်နဲ့ပြောဒူးဆိုင်ကလည်းလှုပ်လိုက်သေးတယ်အဲ့မှာအဖမ်းထက်ခံနောက်တစ်ယောက်ကြည့်ကြပြီဘာဘူးလုံရှင်ပြေနေဘုကနေစားဘယင်3 ဆက်ကိုဝင်ဖမ်းသွားတာ18ယောက်မြောက်ပြင်ရောရက်ကေ19ယောက်မြောက်ပြင်ဘာတူလဲယေခွန်နီ20ယောက်မြောက်ပြင်ဘာတူလဲဇေဒကိဘယင်30လက်ထက်မှာတဲ့ပြီးတော့အဲယေရုရှလင်မြို့မှာရှိတဲ့ဗိမာန်တော်ပစ္စည်းတွေရှောလုံမင်းကြီးဗိမာန်တော်ဆောက်ခဲ့တဲ့ရွှေခွက်တွေနော်ပြီးတော့အဲအရှိမကြေးဝါတိုင်တွေအကောင်းစားတွေကုန်မချသွားတယ်။ဘာကြောင့်လဲဒီဇေဒကိတို့သုံးမချခဲ့သစ္စာမဲ့ဖျားနဲ့မသွားတဲ့အခါမှာရှိတဲ့စိတ်စိတ်အကုန်သွားအောင်တောင်းတကယ်ဘုရားသခင်ကလေသစ္စာမဲ့ရင်ရှိတာပါသိမ့်တတ်တယ်။အေးဒါမဲ့သစ္စာရှိရင်သင်မရှိသေးတာပါပေးတတ်တယ်။အာမင်။တပြောမယ်သင်ဘုရားပေါ်သစ္စာရှိရင်လေမရှိသေးတာရမယ်။အေးသစ္စာမဲ့ရင်ရှိတာပါသိမ့်လိုက်တာ။ဒါကြောင့်ကျွန်တော်တို့ကဘာရှိရမလဲသစ္စာရှိဖို့လိုတယ်။နောက်ဒီဇေဒကိကအသက်22နှစ်မှာနန်းထိုင်နေယေရုရှလင်မြို့မှာ17နှစ်စိုးစံတယ်17နှစ်အုပ်ချုပ်ရပါသေးတယ်ဒါပေမဲ့သူဒုစရိုက်လုပ်တယ်မကောင်းတာလုပ်တယ်ပုံကန်တဲ့အခါမှာသူ့ကိုအသိမ်းခံတယ်မေတော်ကလိဗနမြို့သားယေရမိ၏သမီးဟာမှုဘာလအမည်ရှိအဲ့တော့ဒီဇေဒကိရဲ့မေတော်เนาะသူ့ရဲ့မေတော်ဆိုတာမိခင်ကိုပြောတာเนาะဟာမှုဘာလလို့ခေါ်တယ်အဲ့တော့ဒီဇေဒကိမှာအချက်3ချက်သွားတွေ့ရတယ်ကဲဟုတ်ပြီနံပါတ်1ပထမချက်ကဘာလဲဒုစရိုက်ပြုသောဘုရင်ဇေဒကိကဒုစရိုက်ပြုတယ်400ခန်းကြီး24 19ကနေ20 424 19ကနေ20ကျွန်တော်အဲ့ဒါလေးကိုဖတ်ပြခြင်းနဲ့နော်ထိုမင်းသည်ရောရကိန်ပြုသမျှအတိုင်းထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြု၏ဇေဒကိမင်းဟာတဲ့ရောရကိန်ပြုတဲ့အတိုင်းလုပ်တဲ့အခါမှာသူ့ကိုဖျားစီရင်ရောရကိန်ဆိုဘယ်နှယောက်မြောက်ပြင်လဲ18ယောက်မြောက်ပြင်အဲ18ယောက်မြောက်ပြင်ရောရကိန်ပြုတဲ့အတိုင်းသူလည်းလုပ်တယ်တဲ့အဲ့လိုဒုစရိုက်ပြုတယ်တဲ့ပြီးသွားထာဝရဘုရားသည်ယူဒပြည်သူယေရုရှလင်မြို့သားတို့ကိုအထံတော်မှမနှင်ထုတ်မီတိုင်အောင်အမျက်ထွက်တော်မူ၍ဇေဒကိမင်းသည်ဘာဘူးလုံရှင်မြင်းကိုပုံကန်လေ၏အဲဇေဒကိမင်းကဘာဘူးလုံရှင်မြင်းတွေကိုကနေစားပုံကန်တော့ဟိုကစစ်တပ်နဲ့သူခြီလာပြီးလာသိမ်းသွားတော့နောက်တစ်ယောက်ကြည့်ချင်ဖြင့်ဇေဒကိမင်းသည်နံပါတ်1ဘာလုပ်တယ်လဲဒုစရိုက်လုပ်တယ်နောက်ဒီကနေ့ဒီယောက်ကြည့်ချင်ဖြင့်ချက်တော်ကြီးကိုမောင်တို့ဒုစရိုက်လုပ်ရင်ဆုံးရှုံးတတ်တယ်ပြန်ပြောမယ်ဒုစရိုက်လုပ်ရင်ဆုံးရှုံးတတ်တယ်ဖះမကြိုက်တာလုပ်ရင်ကုံသွားတတ်တယ်ဖះနဲ့သစ္စာမရှိရင်ရှိတာပါအကုန်ပျောက်သွားတတ်တယ်ဒါကိုကျွန်တော်သတိထားရမယ်တော့သူဒုစရိုက်လုပ်တယ်ဒုစရိုက်လုပ်တော့နေဘုကနေစားအကုန်သိမ်းတာတောင်းနံပါတ်1ဒုစရိုက်လုပ်တယ်ပြီကဲနံပါတ်2ဒုတိယချက်ကဇေဒကိမင်းလက်ထက်မှာယေရုရှလင်မြို့ကြီးဖျက်ဆီးခံတိုက်ခါကြအဲ့ဒီဇေဒကိမင်းလက်ထက်မှာအဲ့ယေရုရှလင်မြို့ကြီးကခါနန်ပြည်နို့နယ်ပြားရည်စီးတဲ့မြို့ကြီးကဘာဘူးလုံးဘယင်နေဘုကနေစာလက်ထဲကိုရောက်သွားတာအဲ့ယေရုရှလင်မြို့မှာစောက်ထားတဲ့နန်းတော်ရဲ့ဒီရှောလမုန်ရဲ့နန်းတော်ပစ္စည်းတွေဗိမာန်တော်ပစ္စည်းအကုန်လုံးဘာဘူးလုံးဘယင်နေဘုကနေစာသိမ်းသွားတာအဲ့ဇေဒကိလက်ထက်မှာကဲဘလောက်တိတ်ခါကြသူ့လက်ထက်မှာမြို့ရောဆုံးရှုံးတဲ့ပြင်ဘာဘူးလုံးဘယင်နေဘုကနေစာဘလောက်ဆိုးလဲဆိုတော့အဲ့ဇေဒကိမင်းကိုဖမ်းသွားပြီးမြို့ကိုသိမ်းတဲ့ပြင်အဲ့ရှောလမုန်စောက်ခဲ့တဲ့ဗိမာန်တော်ပါမိထရှို့လိုက်အဲ့ဒါဇေဒကိလက်ထက်မှာတောင်းနေနေသစ္စာမဲ့သောဇေဒကိကဆုံးရှုံးပြီးရင်ဆုံးရှုံးရင်ဖြစ်သွားတာအဲ့တော့ဒါလေးကိုဖတ်ဖို့က400ခန်းကြီး25တစ်ကနေ3 8ကနေ9 73ကနေ19ထိဖိုင်တွေ့ရသူ့လက်ထက်မှာအကုန်ပါသွားပြီတောင်းတယောက်ကြည့်ခြင်းအဖြစ်ဒီဇေဒကိမင်းလက်ထက်မှာဘာဖြစ်လဲဆုံးရှုံးမှုတွေအကုန်လုံးပါသွားတယ်ဘယ်ကိုပါသွားပြီလဲဘာဘူးလုံရှင်မင်းနေဘုကနေစာရှိပါသွားပြီဒီကျမ်းပိုက်တွေသင်ဖတ်ရင်တွေ့ရလိမ့်ဆုံးရှုံးပြီဘာကြောင့်လဲဖះကိုကျေးဇူးမတင်တော့ဒါခါလေးကျွန်တော်တို့ကဖះကိုကျေးဇူးမတင်တော့ဖះမကြိုက်တဲ့အရာတွေလုပ်ပြီးရင်လေဖះသခင်ကဆုံးရှုံးမှုတွေဝင်လာစေတတ်တယ်တောင်းဒီကျွန်တော်ကျေးဇူးတင်ရမယ်ကျွန်တော်ယုံပါတယ်ကျေးဇူးတင်မယ်လို့ယုံကြည်ပါတယ် online ပရိသတ်များကျေးဇူးတင်ပါဖះကောင်းမြတ်ကြောင်းချီးမွမ်းပါဒီအထိမသိရသေးတာချီးမွမ်းပါဖះသခင်သစ်ပေါ်ကောင်းပါတယ်ဒါတွေကိုပြစ်မတင်ပါနဲ့ဖះသခင်ကြီးမြတ်ကြောင်းဝန်ခံပါတောင်းတစ်ခါလုံးကတဲ့တရားသူကြီးတယောက်ကတဲ့သူကဒီစောင်းလေးတုပ်မှာဖော်ပြထားတဲ့အရာလေးပြောပြချင်အဲ့တရားသူကြီးကလူ89ဦးမတရားဆွဆွဲခံနေရအဲ့မတရားဆွဆွဲခံရတဲ့89ဦးလုံးလွတ်အောင်သူအမိန့်ချပေးတာအဲ့89ဦးလုံးရဲ့အမိန့်ကို
ပြောချင်တာဟာဒီတယောက်လာလဲမတရားဆွဆွဲခံတာ तू ရအောင်လုပ်အောင်လုပ်ပြီးလိုက်နောက်တယောက်လာလဲမတရားဆွဆွဲလူ89ဦးတော့မတရားဆွဆွဲခံရတာကို तू လုပ်အောင်လုပ်ပြီးတယ်အဲ့တရားသူကြီးကဒါပေမဲ့တဲ့သူ့ကိုပြန်လာကျေးဇူးတင်တာ10ယောက်ပဲရှိတယ်ကျန်တဲ့69ဦးမလာဘူးတရားသူကြီးကစိတ်မကောင်းဖြစ်နောက်ရှင်းနေတယောက်ကတဲ့သူ့ရဲ့စာအုပ်တွေသူ့ဘဝနှစ်ပေါင်းများစွာစုလာတဲ့စာအုပ်အုပ်9000အဲ့လိုပေါ့ရှင်းနေဖြစ်မဲ့သူတွေဟာတချို့ဖတ်ချင်တဲ့သူတွေကိုပေးလိုက်တာအဲ့ဒီအားလုံးတွေက10ပုံတစ်ပုံပဲသူ့ကိုကျေးဇူးပြန်တင်တယ်ပြောချင်တာကျေးဇူးပြန်မတင်ကြဘူးတဲ့နောက်လူတယောက်ကတဲ့အဲ့ဒီလူကကားမောက်တာကားမောင်းရင်းနဲ့ရုတ်တရက်ကားမောက်တော့ဖြစ်ချင်တော့အဲ့ကားကသူ့ကိုပြီးတော့လူတွေအများကြီးကအဲ့ကားကိုမပြီးတော့သူ့ရအောင်ဆွတ်ထုတ်တာဆွတ်ထုတ်တော့အဲ့လူတွေအားလုံးကအဲ့ထွက်လာတဲ့အဲ့ဆွတ်ထုတ်ခြင်းခံရတဲ့သူကဒီလူတွေကိုကျေးဇူးတင်မယ်ထင်ပြီးအားလုံးကကြည်တာအဲ့ကားပြီးထွက်လာတဲ့သူကလေကျေးဇူးမတင်တဲ့ပြင်အဲ့လူအုပ်ကြီးကိုကြည့်ပြီးတော့ဒေါသတွေထွက်ပြီးငါဖောင်တိန်ပျောက်သွားတယ်တဲ့ဘသူခိုးသွားလဲလို့ပြန်ဆွတ်ဆွဲလိုက်တယ်သူကားပြီးလို့ဒီမှာတမောက်ဆွဲထုတ်တာကျေးဇူးမတင်တဲ့ပြင်ဖောင်တိန်ပျောက်လို့သူထပ်ပြီးဒေါသထွက်သေးတယ်တခါလေကျွန်တော်တို့တက်တာမှာလူဟာကျေးဇူးမတင်တတ်ရင်ဘုရားမကြိုက်ဘူးဘုရားခင်ကကျေးဇူးတုတ်ပြန်ခြင်းကိုကြိုက်တောင်းဒီနေ့အားပေးခြင်းတယ်ချက်တော်ညီကိုမောင်မနတ်ထောင်နေတဲ့ပရိသတ်များကျေးဇူးတင် Thank you Lord ဘုရားကျေးဇူးတင်တယ်ကျေးဇူးတင်တယ်များများပြောဒီတလားဒါလုံးမွေးနေ့ရှင်များကျေးဇူးတင်ပါဘုရားသင်တို့ဘောကောင်းမြတ်တယ်တောင်းဒီနေ့ချက်တော်ညီကိုမောင်မဇေဒီကိကျေးဇူးမတင်တတ်တဲ့အခါဒုစရိုက်လုပ်တဲ့အခါအကုန်ကုန်တာမိမ္မာတော်ပစ္စည်းအကုန်ရှင်းခံအဲ့ဒါတွေကျွန်တော်မဖတ်တော့ဘူး400ခန်းကြီး25တစ်က3 8က9 73 79ဒီပိုင်းတွေ့ရမယ်နောက်ဆုံးနံပါတ်3တတိယချက်ကတော့ဘာလဲဆိုတော့အဲ့ဇေဒကိမင်းကသူ့ရဲ့သားတွေကသူ့ရှေ့မှာအသက်ခံရပြီးဘာဘူးလုံနိုင်ငံကိုဖမ်းသွားတာသူ့မျက်စိဖောက်ပြီးမှအဖမ်းခံ400ခန်းကြီး25 6က9တတိယချက်ဒါလေးပြောပြီးကျွန်တော်ညီကုန်းချုပ်မယ်425 6ကနေ9သူ့သားတွေကသူ့ရှေ့မှာမျက်စိဖောက်ခံရတာနော်ကဲဘလောက်ဆိုးလဲဇေဒကိသစ္စာမဲ့ဒုစရိုက်တွေလှုပ်ဖျားမချိုက်တာလှုပ်တဲ့အခါမှာဖခင်ရုပ်တရက်မလုပ်ဘူးနန်းဆံပြီး17နှစ်ကြာတဲ့အခါအဲ့ဒါကြီးရောက်လာတယ်။တောင်းနေနေသစ္စာမဲ့ရင်မထီလေးစားလှုပ်ရင်ဖခင်တခါလေးရုပ်တရက်မလုပ်ပေမဲ့အချိန်တိုင်းရင်လှုပ်တဲ့အခါပြင်းထန်စွာခံစားရတတ်တယ်။တောင်းဒီနေ့ကျွန်တော်တို့သစ္စာရှိရမယ်ဖခင်ကောင်းမြတ်ကြောင်းပွင့်ခံအဲ့တော့ဇေဒကိမင်းဟိုတဲ့သူ့သားတွေဟိုတဲ့သူ့ရှေ့မှာဘာဖြစ်လဲတတ်ဇေဒကိရဲ့သားတွေကိုသူ့ရှေ့မှာသတ်တယ်ကဲစဉ်းစားကြည့်ဗျာချစ်တော်ညီကိုပေါင်းတို့များဒီမှာနားထောင်နေသူများမိဘများသင်တို့ရှေ့မှာသင်တို့သားသမီးကိုသတ်တယ်ဆိုဘယ်လောက်ကြေခွဲမလဲဖျက်ခင်အားလို့မလုပ်ပါဘူးဒါပေမဲ့ဇေဒကိဘယ်လောက်ဆိုးလဲဆိုးလွန်းလို့တောင်ဖျက်ခင်အမျက်တော်ဆူရှိုင်းမခံနိုင်ဘူးဆိုတာအဲ့ဒါသူ့သားတွေကိုသူ့ရှေ့မှာတတ်ခိုင်းတတ်ပြတ်ကြရဖတ်ကြည့်မယ်400ခန်းကြီး25 6ကနေ9ရန်သူတို့သည်ရှင်ဘုရင်ကိုဖမ်းဆီး၍ရန်သူတို့ဆိုတာကဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာဖွဲ့ရတဲ့အဲ့ဇေဒကိမင်းကိုဖမ်းပြီးတော့တဲ့ဘာဗလုန်ရှင်ဘုရင်ရှိရာရိဗလာမြို့သို့ဆောင်သွားကြ၏ဘာဗလုန်ရှင်ဘုရင်သည်ဇေဒကိမင်းအမှုကိုစစ်ကြောစီရင်သည့်အတိုင်းဇေဒကိကိုဘာဗလုန်ရှင်ဘုရင်နေဗုခဒ်နေဇာကောင်းကောင်းအမှုစီရင်တာပြီးတဲ့အခါမှာတဲ့ဇေဒကိမင်းသားတို့ကိုအဲ့ဇေဒကိမင်းရဲ့သားတွေကိုအဖမျက်မှောက်၌တတ်ကြ၏ဇေဒကိမင်းမျက်စိကိုလည်းဖောက်ပြီးမှသူ့ကိုကြေးဝါကျိုးနဲ့ချီနှောင်၍ဘာဘူးလုံမြို့သို့ယူသွား၏ဇေဒကိဘဝမိကိုဆုံးရှုံးပြီးရင်ဆုံးရှုံးမယ်ဒါတွေသူ့ရှိမှအသက်ခံဘာခံစားမလဲပြီးသူ့ဘာဘူးလုံနိုင်ငံခေါ်သွားတာမျက်နှာဖုံးစွပ်ပြီးခေါ်သွားတာမဟုတ်ဘူးမျက်နှာဖုံးစွပ်တယ်ဆိုတာပြန်ဖွင့်မြင်အောင်ပါမျက်စိနှလုံးအကောင်းရုပ်ဖောက်လိုက်တာဖောက်ပြီးအဲ့မျက်ကန်းဘဝနဲ့သွားအဲကြောင့်လေမျက်စိမြင်နေတဲ့အချိန်မှာဘုရားသူကျေးဇူးမတင်ခဲ့ဘုရားကောင်းမြတ်တဲ့ဘုရားကိုသစ္စာပြီးမဲ့ခဲ့နောက်ဆုံးဆုံးရှုံးတယ်။တောင်းဒီနေ့အားပေးခြင်းပါတယ်။အသက်တာမှာသစ္စာရှိပါကျေးဇူးတင်ပါဘုရားကောင်းမြတ်ကြောင်းချီးမွမ်းပါရည်တွက်ပါဘုရားသခင်မနစ်သက်တဲ့အရာရှောင်ပါဘုရားသခင်သိကောင်းတယ်လို့ချီးမွမ်းပါသင်တို့ကိုဘုရားကကောင်းချီးပေးမယ်မိတ်ဆွေ။တောင်းဒီနေ့ကျွန်တော်လေ့လာခဲ့တဲ့သစ္စာမဲ့သောဇေဒကိ2ယောက်နံပါတ်1တယောက်ကမိစ္ဆာပရောဖက်ဇေဒကိနံပါတ်2တယောက်ကဘာလို့လဲယူဒရှင်ဘုရင်ဇေဒကိယူဒရှင်ဘုရင်ဇေဒကိကဘာတွေလုပ်လဲယူဒရှင်ဘုရင်ဇေဒကိကနံပါတ်1ဒုစရိုက်တွေလုပ်တဲ့ဘုရင်
နံပါတ်2သူဘာလုပ်လဲသူ့လက်ထက်၌ယေရုရှလင်မြို့ကြီးဖျက်ဆီးခံပြီးဗိမာန်တော်ကြီးမိရှုဖျက်ဆီးခံနံပါတ်3ကတော့ဘာလဲမိမိသားများအသက်ခံရသည်ကိုမြင်ပြီးမျက်စိဖောက်ခံပြီးဘာဘူးလုံနိုင်ငံအဖမ်းခံအဲ့ဒါယူဒရှင်ဘုရင်နောက်ဆုံးဘုရင်ဇေဒကိပဲအဲ့ဒီချိန်ကစဣသရေလဒီယူဒလူမျိုးအားလုံးကဘာဘူးလုံနိုင်ငံမှာကျွန်လုံးဖြစ်သွားတယ်အဲ့ကျွန်ဖြစ်တဲ့ဘဝကနေသူတို့ဆွတောင်းတာကျွန်တော်တို့ကိုကယ်ပါကျွန်တော်တို့ကိုကယ်ပါဆိုတဲ့အခါမှာနေဟမိတို့ဣဇရာတို့လက်ထက်မှာဘာဖြစ်လဲပြန်လွတ်လာခွင့်ရသွားတာယေရုရှလင်မြို့သူတို့ပြန်ရအဲ့မှာသူတို့မြို့ရိုးတွေပြန်ဆောက်တယ်အဲ့ဒါဓမ္မဟောင်းကျမ်းရဲ့ရာဇဝင်တွေပဲဒါကြောင့် by the rivers of Babylon ကျွန်တော်ဟိုတခါဝေငှရင်အောင်ပြောဘူးတယ်တောင်ဒီဘာဘူးလုံနိုင်ငံကိုရောက်သွားတဲ့ကဒီဘယင်တွေအသုံးမချမှုကြောင့်သူတို့ကျွန်ဖြစ်သွားတာတောင်အဲ့ဒီယေရုရှလင်နဲ့ဘာဘူးလုံကြားမှာမြစ်ကြီးချားနေတယ်တောင်ဘာဘူးလုံလူမျိုးတွေကဟိုလေးရောက်သွားပါပြီလေအချင်းတွေဆိုခိုင်းတာဒါပေမဲ့သူတို့မဆိုဘူးမုံမခပင်နေမှာသူတို့ရဲ့ဆောင်းတွေချိတ်ပြီးဘာဘူးလုံမျိုးကနေယေရုရှလင်မျိုးလှမ်းကြည့်ပြီးငိုကြဒိုင်လာဆိုယေရုရှလင်မျိုးဂရင်းမောက်ဖွင့်ပြီး3ချိန်ဆူတောင်းတယ်အဲ့ဒါဇေဒကိတို့ရဲ့အသုံးမချမှုကြောင့်သူတို့ကျွန်ဖြစ်ရတယ်တစ္ဆာမဲ့မှုကြောင့်တောင်ဒီကနေ့သိကြေဝဲစရာကောင်းတယ်ထီနံဖျားပေးထားတာခန္ဓာပြီလို့နှုတ်နေပြားကြီးစီးတဲ့မြို့ကြီးကိုပေးထားတာဒုစရိုက်တွေလောက်သစ္စာတွေမဲ့တော့အကုန်ကုန်ဒီကနေ့ချက်တော်ညီကိုမောင်တို့မရှိသေးတာပါရှိအောင်လုပ်ပေးခြင်းနဲ့ဖျားပါမရသေးတာရအောင်ပေးခြင်းနဲ့ဖျားပါတဲ့အောင်ဒါပေမဲ့သင်ကဖျားကိုသစ္စာရှိရမယ်ဖျားသခင်ရှိတော်မောင်း၌တန်ရှင်းသောတတ်တာနဲ့သက်ရှိရမယ်ထို့ပေါ်မှာဖျားတဲ့ကိုကောင်းချီးပေးမယ်ဒါဒီကနေ့ကျွန်တော်ဇေဒကိကဲ့သို့မဖြစ်ပေနှုတ်ကပတ်တော်၌ယက်တည်ဖို့ရန်အတွက်ဖော်ပြလိုပါတယ်နောက်ဆုံးဖြစ်ပြပြောပြီးဒီကုန်းချုပ်ခြင်းနဲ့အမေရိကန်နိုင်ငံမက်ဆာချူးဆက်ပြည်နယ်မှာတကယ်ဖြစ်သွားတဲ့ဖြစ်ပျက်ပါမိုက်ကယ်မရီဆိုတဲ့အိမ်အောင်ရှင်တယောက်ကမက်ဆာချူးဆက်ပြည်နယ်မှာနေပါတယ်မက်ဆာချူးဆက်ပြည်နယ်ဆိုတာကတော့ကျွန်တော်မြန်မာပြည်ကိုသာသနာလာပြုတဲ့ဆရာကြီးယူရတန်သူကမက်ဆာချူးဆက်ပြည်နယ်မော်ဒလင်းမြို့မှာ1988ဩဂတ်လ9ရက်နေ့မှာသူမွေးဖွားခဲ့တာဖြစ်ပါတယ်အဲ့တော့ဆရာယူရတန်ရဲ့ပြည်နယ်လို့ပြောရင်လည်းနေခဲ့တဲ့ပြည်နယ်လို့ပြောရင်လည်းမမှားပါဘူးအဲ့မက်ဆာချူးဆက်ပြည်နယ်မှာမိုက်ကယ်မရီဆိုတဲ့လူဒီအိမ်အောင်ရှင်တူကသူဇနီးတဲ့အဲ့မက်ဆာချူးဆက်ပြည်နယ်ရဲ့ဆေးရုံမှာတူနာပြုဆရာမဖြစ်တယ်အလုပ်လုပ်ပါတယ်အဲ့တော့မိခင်များနေဖြစ်တဲ့အခါမှာသူဇနီးကိုသူက wish လုပ်ချင်တဲ့အတွက်ကြောင့်သူ့မှာသမီးကြီးလေး9နှစ်သမီးလေးရှိပါတယ်တားငယ်လေး3လသားလေးအဲ့ကလေးနှစ်ယောက်ကိုသူကားပေါ်တင်ပြီးတော့မိမရှိဆေးရုံကိုသူသွားပါတယ်တကယ်ဖြစ်ပါတယ်အဲ့တော့ဟိုလေးယောက်ကဇနီးတဲ့နဲ့တွေ့ပြီးလောက်ကတိပါတဲ့ရွှေရောင်ဆွဲကြိုးလေးသူလက်ဆောင်ပေးပါတယ်ဒီပြီးရဲ့ခါမှာသူဇနီးတဲ့ကိုနှုတ်ဆက်ပြီးသူအိမ်ပြန်လာတယ်အိမ်ပြန်လာတဲ့ခါမှာသူကားပါကင်ရောက်တော့သူကားပါကင်လဲရောက်ကောသူသမီးလေးကိုကားထဲထည့်ဖို့ဆိုပြီးသူသား3လသားကိုကားမှာထိုင်ဖို့ထိုင်ကုန်ထဲမှာသူကထည့်ပြီးကပတ်ကိုမချိတ်ပဲအဲ့ထိုင်ကုန်တစ်ခုလုံးယူပြီးကားရဲ့ခေါင်မိုးပေါ်တင်လိုက်အဲ့3လသားလေးရောထိုင်ကုန်ခေါင်မိုးပေါ်တင်လိုက်သူကားရှိတဲ့နေရာလဲခက်မှောင်လေးဖြစ်ပြီးလည်းပြီးတော့သမီးလေးကိုသူထည့်တယ်ကပတ်ချိတ်ပေးတယ်ပစ္စည်းစရာတွေထည့်တယ်ထည့်ပြီးသူကားပေါ်တက်ပြီးမောင်းထွက်သွားတယ်ခလေးကအဲ့ကားပေါ်မှာထိုင်ကုန်နဲ့ပါသွားတာသူမိသွားတယ်မိပြီးသူကားကိုတောက်လျှောက်မောင်းသွားတယ်တောက်လျှောက်မောင်းသွားမောင်းပြီးနောက်ဆုံး highway လမ်းပေါ်ရောက်သွားပြီတနိုင်မိုင်90မောင်းရတဲ့ highway လမ်းမှာသူမောင်းနေပြီဒီခလေးကအံ့ဩစရာဟိုကားပေါ်မှာဒီလိုပဲလှုပ်ရင်းနဲ့ပါလာတာအဲ့ချိန်မှာပဲတနေရာရောက်တော့ break အုပ်တဲ့ချိန်မှာအဲ့ဒီခလေးကပြုတ်ကျတဲ့ခါမှာအဲ့ထိုင်ကုန်နဲ့တွဲပြီးပြုတ်ကျတာအဲ့ပြုတ်ကျတဲ့ချိန်ကျမှအတန်တစ်ခုကြားတော့သူဗတ်မှန်ကလှမ်းကြည့်လိုက်တာသူ့သားလေးပြုတ်ကျသွားပြီအဲ့ချိန်မှာအနောက်ကားမှာပါလာတဲ့နောက်ကားမောင်းတဲ့သူကရှေ့အောင်ပစ္စည်းရောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်သူ့နာမည်ဘာလို့ခေါ်လဲဆိုတော့ James Booby လို့ခေါ်တယ် James Booby ကလည်းကားမောင်းရတဲ့လောက်ရှိန်နဲ့လာနေတာအရှိကနေဒီခေါင်မိုးပေါ်ပစ္စည်းပြုတ်ကြတော့အော်ဒါအထုပ်တစ်ထုပ်ပဲလို့သူထင်တာဒါပေမဲ့အထုပ်တစ်ထုပ်ပဲလို့ထင်တဲ့ချိန်အဲ့ထိုင်ကုန်နဲ့ပြုတ်ကြလာတာနည်းနည်းမဆောင်းသွားဘူးမမောက်သွားဘူးဗျာအဲ့တိုင်းလေးပဲပြုတ်ကြလာတာအဲ့ချိန်မှာသူကလည်းကားမောင်းရင်းနဲ့ဒီ James Booby ကဘာလုပ်လဲဆိုတော့ဒီအထုပ်တော့မဖြစ်နိုင်ဘူးဒါလှုပ်နေတော့ဒါတက်ရှိကလေးလေးတယောက်ပဲဆိုသူထင်လိုက်ပြီးချက်ချင်းကားကို break ဖမ်းပြီးဆောင်းပြီးရက်လိုက်ရက်ပြီးသူဆင်းကြည့်တော့3လသားလေးအဲ့ချိန်ကြမှာအဲဒီခုနမိုက်ကယ်မရီဖခင်ကကားကိုဘေးလမ်းထိုးရပြီးပြေးလာပြီးတော့လာကြည့်တယ်ဘေးကားတွေလည်းအများကြီးကြော်သွားတယ်
Eddie Nauka Mountain Pension, James Pubiga, Eddie Kalio, Gaimi, Tupi, let her be there. Eddie Kongaline, the carre, Dwayali. A pay looked at what Chibi, Chow Yodu, Bama Mabioda. Piosi as a gamashiro. Theo the Yamada. Anoka went Taigo Diama. A low baby took Chabi the Yama declare. Taula Dali. I mean, Paya the Kenta when you day. Payanama Bochi Bazi. Bajanle, Mike Marie, Payane Twala Gede. Be an a yawabi. Be there when wabi. Dame Blue Quekale, Paya Quekale. Mike Maria, Piosia Bambu. Nye Chabi, Chow Yok the Pochi, Kalio Chibi. Took Tao, Davy Vetena. Taking Chatonico Mama, Cheru, a matame. The Kali, a matame. A matame Patuare Yaliri. A matame Aniere when Wabi me, Pia the Kinga, Jarugo, a Mataya Quekani. Downini Loga ye, Bidani, Yogari, Miaji Shibi me, Chatonico Mama. Be Aniere, a matame Yaw now, a Mataya Quekare Piava. Piabo this son at Gugueva. To Piaga at the Lone Chanugo, Gamji Beam up today. Digni, Jana, the Yokshinzi, Danjibri, Zaduke to this, Shilia, Ziriki to this, Mamebe, no go but donate, Yeti, so to Piaga, the Lone Quekani, Chanone, online Prita Miaha, this son at Google Melu, Yumchi, this son at Google Jimbo, Piake Tavi, Gamji Pibazi, Alungu Pia Gamji Pibazi, Sutam Jabazo, Piake, Digni Jari, Diazga, the South Pisiva, Lona, Miss Sweziba, the Kishu Naman and Sutam Sakali. A song about it, Pia, Ami. General Teno yet, Jonia Zamiago, Nenge, Jonia Beach Mari. General Teno yet, Jonia Zamiago, Nengeli, Popia Gemari. Jonia Zamiani Negaro, Yakin Pat Batama Yashi Tare, Severfun and Yashi Tare, Abasan Kaukane, Gaunji Miago, with money up in the Lagao, then on band account mark the Lagao, Pawimpu Sound Bido to Miane Midazu, Alongo Piat Kentavi, Gaunji Pibazi. Yashi de Gamjimia Pawando, Dumiago, Chizu Denlo, they know Midazumia, Alo Boma Pialkin Tanobama, Ying the China Gamjiming Lataya Bazilu, Sudan Gamji Bilu Bare. A Basamimiri name, Yashita, Kaukantare, Little Mimiani, what several Miago, people who bagat, Donyago, Congo, Nago, Donly Shekon Lane, Donyago, Congo, Likon, Shetonia, lead to Satwebaga, Bosan Bin and Buyandra, Guni Sonya Bima, Chichao, Popialo.